ပါရှင်ကျမတို့ခိုင်ပန်းနေပါဒီဗီယိုမြန်တန်ကြားရဲ့ညရှိနိုင်အချိန်ထိစစ်စစ်ရရှိထားတဲ့တဲ့တွေကိုတင်ဆက်ပေးတော့မှာပါမစ်ဆီယန်ဟီလီကိုမြန်မာအတန်မကြီးအပြင်းထန်ကန့်ကွက်ဝေဖန်လိုက်ပါတယ်ရှမ်းပြည်မြောက်ပိုင်းနှမခမ်းမြို့နယ်ကကြီးဝါရီမှာအလုံးစုံမှုမရှိဘူးလို့ဒေသခံတွေကပြောပါတယ် တုံးကြီးအတွင်းမှာအနိုင်ထိုးပြီးတော့ရွှေကပတ်ချန်ပီယံကောက်ွယ်မယ်လို့အောင်လာအန်ဆိုင်ကပြောပါတယ်ဒီသတင်းနေနဲ့တူတခြားထူးခြားတဲ့မြန်မာသတင်းကမ္ဘာသတင်းနဲ့အခြားသတင်းတွေကိုတင်ဆက်ပေးတော့မှာပါရှင်လူခွင့်ရေးထူးအစီရင်ခံစာတင်သွင်းသူမစ်ဆီယန်ဟီလီဟာအတီးမပြုတ်နိုင်တဲ့ချက်လက်တွေကိုအခြေခံပြီးတော့မြန်မာနိုင်ငံပေါ်ကိုအဆိုးမြင်ပြီးတော့အပြုတ်သဘောမဆောင်တဲ့ ဝေဖန်ဆွဆွဲချက်တွေဆက်လက်ပြုလုပ်နေတယ်လို့မြန်မာအသံအမှတ်ကြီးဦးဟောက်ထိုးစွန်းကပြောကြားလိုက်ပါတယ်အမေရိကန်ပြည်တော်စုနယူးယောက်မြို့မှာကျင်းပနေတဲ့86ကြိမ်မြောက်ကုလသမဂ္ဂအထွေထွေညီလာခံရဲ့တတိယကော်မတီအစည်းအဝေးမှာအော်တိုဘလ23ရက်နေ့ကမြန်မာနိုင်ငံနဲ့ပတ်သက်ပြီးဆွေးနွေးရမှာကုလသမဂ္ဂဆိုင်ရာမြန်မာအမြင်နဲ့ကိုယ်စားလှယ်အသံအမှတ်ကြီးဦးဟောက်ထိုးစွန်းကတုံ့ပြန်ပြောကြ
피신보 스만의 산하시미시 미군 토로레로레 미마타 마지가 벼소도와바레 미마나겐 사야 루쿠이 두신 간사 덴드윈두 미스얀 힐리하 투타원 사유게레 2014 쿠니가니 2019 쿠니 디셈바라 아티 미마나겐고 6쩨인 다이 나요케바레 뒤에 키신네 드외마 나이간노 타이밍간 보고 돈산 수지 아바윈 아소야 테바인 다윈 시투레 나이간이 루샤투레 드린 미디아 타마레 야펫 아퍼지리 네 뒤송게야바레 다아빈 야칸비네네 까친비네레가 루쿠이 아체니레고레 또아요 릴라군 야시케비로 야칸 데이터 간네네 묘다이 루샤투레의 아빈탄 산나뼈무레고레 칸게야바레 မြန်မာတမကြီးဦးဟောက်တို့ဆုံးကတော့မစ္စယန်ဟီလီဟာသူ့ရဲ့အခွင့်အာဏာကိုကျော်လွန်အသုံးချခဲ့တယ်လို့သူ့ကိုပြည်သူတွေကမကျေမနပ်ဖြစ်ခဲ့ကြောင်းနဲ့ဒီအတွက်အစိုးရကသူနဲ့ပူးပေါင်းဆောင်ရွက်တာကိုရပ်စန်းခဲ့ပြီးတော့လူသစ်အစားထိုးခံအဖို့တောင်းဆိုခဲ့တာဖြစ်တယ်လို့ပြောကြခဲ့ပါတယ်။မစ္စယန်ဟီလီကလည်းမြန်မာခေါင်းဆောင်တွေဟာနိုင်ငံကိုဒီမိုကရေစီလမ်းကြောင်းအတိုင်းဆက်သွားအောင်
Miss Christina Rana Pachina ye, Nima bi kisin a bima, topian, jonsu japogo, Nima line juzurello, Gladamaka sayam, Nima, Nieren kusale, tem, majipite, uha chosun gap, biojarai bare, Miss Pachinaga, Nima bima, muta pinetime, adre, adiga, yizizon, tena teha, Dawin jumu, Dawin kamune, alon power, and I net swinim who web chipare. ဆိတ်ရှင်မှုနဲ့ယုံကြည်မှုတည်ဆောက်မှုတို့လိုအပ်ပြီးတော့ငင်းကြိုင်းလုပ်ငန်းစဉ်ကိုပြည်တွင်းမှာပဲဆက်လက်ဖြေရှာနိုင်ဖို့အကူအညီပေးသွားမယ်လို့အော်တိုဝါလာ20ရက်နေ့ကကြေညာချက်ထုတ်ပြန်ပြောဆိုထားတာပါအမျိုးသမီးနဲ့ကလေးတွေအပါအဝင်ဒုက္ခရောက်နေသူအားလုံးရဲ့အကျိုးအတွက်အပြုသဘောဆောင်ဆွေးနွေးဖြေရှာဖို့နဲ့ငင်းကြိုင်းနဲ့စစ်မှန်တဲ့နိုင်ငံရေးတွဲဆုံဆွေးနွေးမှုတွေကနေဒ
ဒီမှာနှစ်ဆိုင်းစွာအမြင့်တွင်နေတဲ့ဖက်ပေါင်းစုံကပြဿနာတွေကိုချက်ချင်းဖြေရှင်းနိုင်မှာမဟုတ်ဘဲနဲ့စိတ်ရှည်မှုအပြန်အလှန်ယုံကြည်မှုနဲ့နိုင်ငံရေးအရာဖြေရှားဖို့လိုအပ်မှုတွေကိုပတ်သက်တဲ့ပြောကြားချက်တွေကိုလည်းအပြေအဝသဘောတူတယ်လို့ပြောပါရယ်မစ္စပါဂျီနာဟာအော်တိုဘလာဆေးရက်ကနေ20ရက်နေ့အထိမြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့ခီးစဉ်အတွင်းမှာနိုင်ငံတော်အတိုင်ပင်ခံ
Yungan Point Bay Tabiro, Nahang Sashakune, Sunaga, Miss Pagina sat in down when you get a Nalada Gala drain, Nama B. Keys and Tongu season beta gabaration. Lungan Nipang Tia Jogrega Pilokere, Mahabojna, Poema, Tangarorigo, Bamuya Boma, Zinian, Chachi Zebido, Lubwe Pisidi, Saka Ketabare, Tidring Rokuminuga, People Tabaration. အော်ဒိုဝါရနစလီယနီဝါကြောင့်လည်းဝါရင်ကာလာရဲ့နောက်ဆုံးနေ့တရင်ကျွလာပြီနေ့အပြီးဒီမှာအခါတော်နေ့တွေမှာရဟန်းတန်ဃာတွေကတပါးနဲ့တပါးပြင့်ဖြိပ်ပြီးရှိခဲ့တဲ့အပြစ်တွေကိုဝန်ခံပြီးစုံမပေးဖို့တောင်းဆိုတဲ့မဟာပဝါရနာအခမ်းအနားတစ်ခုကိုပြုလုပ်ခဲ့ကြပါတယ်ဒီကတော့ဝါရနာစရယ်ပြင့်ဖြိပ်တယ်ဘာလို့ပြင့်ဖြိပ်လဲဆိုတော့ခုနကပြောတယ်
ပြောတော့ဘာမျက်စိနဲ့မြင်လို့ဖြစ်ပြီးအားနဲ့ကြားလို့ဖြစ်ပြီးတန်ရရုံမရှိလို့ရှိသူဖြစ်စေကျော်ပါသူတို့ကိုပြေကိုကိုတာမီစင်စင်ကိုစားပါမယ်အဲ့လိုပြောတာဝါရဏပြည့်ပါဒီခန္ဓာကိုပြည်တွင်းရဲ့ရှေးနှစ်ပေါင်းများစွာကလေးကတိလရှင်အများဆုံးသတင်းသုံးနေထိုင်ခဲ့ကြတဲ့ထင်ရှားတဲ့နေပင်တာတော်ရကြောင်းတဲ့ကြီးမှာပြုလုပ်ကြတာဖြစ်ပြီး တီလာရှင်တွေလူပုဂ္ဂိုလ်တွေကတောထဲကရရှိတဲ့တောပန်းတွေဈေးတွေကဝယ်ယူထားတဲ့ပန်းအမျိုးပေါင်းရာနဲ့ချီပြီးအယောင်ဆုံးခင်းကျင်းထားပါတယ်အဲ့ဒါတွေကိုည9နာရီခန့်ကလေးကနေတညလုံးအပြိုင်ဆိုင်ပြုလုပ်ခဲ့ကြပြီးတန်ငါးတွေကြွမဲ့လမ်းပေါ်မှာအမွေအားဖြစ်ခင်းကျင်းထားပါတယ်ထင်းနေရာ ကလကလေးတွေဖဲ့ပြီးတော့အလိုပြန်လိုက်တာကျဲလိုက်တာလောက်ပဲအဲ့ဒီပုံမှာမဖုံးကြီးကြွတာဒါငါလေးကြွတာအလိုပဲရှိလိုက်တာပေါ့အခုနောက်ပိုင်းကျမှအသေးချာချာအလိုဟာဖြစ်ခန်းခန်းနာနာဖြစ်သွားတာပေါ့ဒီတစ်နှစ်တကာဒီတန်ငါးတွေအကြောင်းပြုပြီးတော့ဆရာလေးတို့မှဒီကုတူတွေလောက်ရတယ်ပေါ့ဒီလိုကုတူမျိုးကလည်းဘယ်နေရာမှလည်းမရှိဘူးလေဒီနေရာပဲဆရာလေးတို့ကြောင်းပဲရှိတာဆိုတော့ဒီတန်ငါးတရာ
ပစ္စည်းတွေကိုကတ်လှူပူဇော်ခဲ့ကြပါတယ်။ဘွာဆိုပြီးတော့တရင်ကျွတ်လက်ကျွတ်ကိုဆရာတော်တွေကပေါ်ဝါဒနာပြုတာပေါ့။ပေါ်ဝါဒနာပြုတာကိုနေဗိနာမှာပေါ်ဝါဒနာဒိန်းနဲ့မှာပေါ်ဝါဒနာပြုပြီးတော့ထွက်တဲ့အခါမှာနေဗိနာဆရာကြီးဆရာလေးတွေနဲ့တခါတခါမှရပေါ်ဝါဒနာထွက်တဲ့ဆရာတော်တွေကိုစွန်ကြီးလောင်းနဲ့ကုတော့ဘော။အဲ့ဒါကိုနေဗိနာဆရာကြီးဆရာလေးတွေကပန်းကင်းနဲ့ကုတော
Pawarina Pilobi, season nine Chachi Gajavare, attend Nibina Toyaga, Pimu, she dome, Pinna Lamogani Doloyabi, Medilashin, she said Chava, the Nendo Nitangare, Doya Johnny Pibare, Chino Minu Bakna.2018年5月8日，金马碧楼妹，这母女两个诈骗预告牌嘛，没被男的一转哈，2015年预告牌更新勇敢，他们吸毒毒个表白嘞。阿古老师一转，苗表来了哈，2017年嘛，在17年毕业读研，没被捕，谁把文章拿来读的呢？在厂里也干的，学表拿来读的账，阿古罗，当年一转嘛呗，没被男的生意啊，东南角都拿来了。 这母女呢，预告不会更新，乌子母，乌兰斯曼阿说话嘞。然后生阿出的预告不会骂，没被难度声音，东东那趟做膝盖牙干的。然后说些苦呢，咋别预告不会骂了，没被难度，东东阿让李亚做膝盖牙皮巴嘞。然后生阿苦呢，出的预告不会，那亚苦是来皮的。这母女呢，没生阿呢，阿蛮呢，当地大一路做过子嘞，乌城苦好哈。然后说苦呢，苦呢，虽然那啥苦也那个，过龙多给他皮喽。这母没生阿呢，阿蛮呢哈。 人民币呢？人民币呢？人民币呢？当地大一路做过来呢啊！对，苗族democracy不会走，比方说江汉一巴的呢，前democracy不会走，所以当地大部分苗族在一巴的多噶，可是来来乌混淆市民多嘛，批巴的些。马来西亚前一大三秒呢，毕竟你们一个，苗人拿两对马西的，你的苦米朗专门批巴给比了，一般先批都得送给巴的。 아두바란사리에니만의바인가미라무피부하게라피비로니에이반신피두도디미하미보간드레레세관포네히오데타비로에칸드레고도야에니게야가네미부부룬게비로니에미쿠사랑쩐야가네미랑게라피바레미랑전에니야고로미타쩌파우네미라양현다케비레나마니에이반신피두도디미고에칸드레마티송리에드시케야라장랑고만글레비두세용지오보상비게바레 米老木匠多么平常的特，您的老奶一转变是松香木匠不？叔叔帮，舍得等看米老松香给来路，门的里开，米的这块特别差不了，前一大三秒呢，没东西是干干的，木盆上面插巴的些。这么高贵，有些作业，那他们说嘛，年年龙眼是比秒水不，但那天插他木哈，没偏难不路，而是也是奥克拉皮的不着急，说是个表叔来巴的，提的我光度比不插巴的些。
ตั้งแต่ก้าวไปอุติโจปูจงมุจิเมียวหลังก็นักท่องเที่ยวมาเนี่ยยังลงเงินเสียงปีเมียวเสียยี่ตันนี้แต่ชาทับีเอริยตันพิมพ์ยังอ่อนตันนาปิดลูลูลาตองตานี่เลยท่าวร้านเนี่ยยังยี่กูปิดลูลักกูยาวอันนี้เมลูเทคนิคการส่งตัวส่งเว็บมาเปียวสูงเกว่าเลยตั้งแต่ก้าวไปอุติโจยังเปียวสูงมือก็เปียวตาชีบีและด้วยเนี่ยยังยี่พอส่งนี่เลยอะค่ะมาและด้วยจ้าบุลูเรียเปียนักท่องเที่ยวมาเนี่ยยังยี่ยามเอสูรามาพิจารณาบุลูเสียมีเปียเลยทุ่งทองยี่กองส
ပြန်လဲအရှော့တဲမရှိကြလို့ပါအထက်စည်းကနေပဲနေနေကြတယ်ဘလို့အတူတကွာနေတိုင်းကြမလဲဆိုတာကိုမတွေးကြဘူးကောင်းကောင်းမှနေတွေးပြီးအပြန်လဲရုံချင်မှုမတိဆောက်နိုင်မှုဆိုရင်ဘလို့လို့ဆက်ဆွေးနေလို့ရကြမလဲငယ်ငယ်ကဘလို့ဖော်ဆောင်ကြမလဲအပြည့်ရပြီးငယ်ငယ်ဖော်ဆောင်တဲ့နေရာမှာအပေါ်ရပဲမလုပ်စေချင်ဘူးသဘောထားကြီးကြီးနဲ့ပြည်သူတွေအားလုံးပါဝင်တဲ့ငယ်ငယ်ကိုလိုချင်တာဖြစ်တယ် ဆိုရအနေနဲ့2023မတိုင်ခင်မှာ22ရာစုပြည်လုံးညီလာခံ3ချိန်လို့ဖွဲ့ချမှတ်ထားပြီးဒီမိုကရေစီနဲ့ဖက်ဒရယ်ကိုအခြေခံတဲ့ဖက်ဒရယ်မှုတွေရအောင်ကြိုးစားသွားဖို့ရည်ရွယ်ချက်နဲ့လှုပ်ဆောင်နေတယ်လို့ငယ်ငယ်ရေးကော်မရှင်အဖွဲ့ဝင်ဦးအောင်စိုးကပြောပါတယ်အဓိကလည်းနဲ့ကအဖွဲ့အစည်းနှစ်ခုကြာမှာကျွန်တော်တို့ဆွေးကတက်နိုင်ဆုံးအောင်မြင်အောင်ကြိုးစားနေတာလေတက်မလို့ကဒ
ဒီညဉ့်ညဉ့်မှန်ချက်ကဘယ်လိုအဓိပ္ပာယ်ဖွင့်ဆိုထားတယ်လဲဆိုတာမသိပေမဲ့ဒီမိုကရေစီနဲ့ဖက်ဒရယ်ကိုအခြေခံတဲ့စနစ်တွေရအောင်အားလုံးပုံသဘောတူထားပြီးနောက်ထပ်ညီလာခံ၃ချိန်ပြုလုပ်ဖို့တရိတ်တန်ချထားတယ်လို့ပုံမျိုးသားလူမျိုးရေးအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌကပြောပါတယ်။ဒီညဉ့်ညဉ့်ကိုအဓိပ္ပာယ်ဖွင့်ကြရတဲ့အခါမှာဒီလူမျိုးမျိုးနဲ့အတူတူပေါ့လေဒီ
ဒီကနေ့ကျွန်တော်တို့ရဲ့အစိုးရရဲ့ပြောဆိုမှုတွေဟာပြည်တွင်းငြိမ်းချမ်းရေးရဖို့အတွက်2018ခုနှစ်ဥပဒေတွေကပြည်လို့ရမယ့်အချက်တွေကို2020မှာတိုင်းငံမှာပြင်ဖို့တစ်ဖက်စလုံးမှာတူညီတဲ့အချက်တွေရှိနေတယ်လို့နိုင်ငံရေးလှစ်လာတုံးသက်သူဥပမောင်စုကတုံးသက်ပါတယ်သူတို့ရဲ့ရည်မှန်းချက်တောက်တူလာရတာပါပဲ ဒီဥဆောင်တုံးပြောတော့လုတ်သွားလိမ့်မယ်လို့ထင်ပါတယ်။နေပြည်တော်မှာလုတ်ခဲ့တဲ့အစိုးရနဲ့တိုင်းဒေသလက်နက်ကိုင်ထိန်းသိမ်းခေါင်းဆောင်တွေတွေ့ဆုံတဲ့ပွဲမှာတမန်တော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်ကြီးမေအောင်လှိုင်ကတ1900ရွေးကောက်ပွဲအပြီးထွက်ပေါ်လာတဲ့တိုင်းရင်းသားတွေရဲ့ဆန္ဒသဘောထားအရတိုင်းဒေသကြီးပြည်နယ်လွှတ်တော်တွေမှာမဲအများစုရရှိတဲ့ကိုယ်စားလှယ်တွေရဲ့မဲ
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ရဲ့စနာရှိမရှိမိကုံးထုတ်လုပ်တယ်လို့လည်းမြန်မာအသံမကြီးကပြောဆိုသွားပါတယ်အထက်နိုင်ငံသားတော်ရကလည်းရှိလာတဲ့အချက်တွေကိုပြည်ထောင်စုသဘောတူစာချုပ်အဖြစ်ချုပ်ဆိုပြီးအဲဒီကနေတဆင့်ပြင်ဆင်နိုင်ဖို့အတွက်ကြိုးစားနေပါတယ်ကျွန်တော်အောင်သူပါခင်ဗျာ ပြောင်းစုရွေးကောက်ပွဲကော်မရှင်ဟာနိုင်ငံရေးပါတီ28ခုနှစ်ပါတီပူးရဲကြညာချက်နဲ့ပတ်သက်ပြီးတော့ထုတ်ပြန်ချက်ကိစ္စကိုလာမယ့်အောက်တိုဘာလ26ရက်နေ့နေ့လယ်တနားရီမှာသက်ဆိုင်ရာပါတီတွေနဲ့ဆွေးနွေးတော့ဖို့ရှိတယ်လို့မြို့သားဒီမိုကရေစီပါတီတဲ့ဥက္ကဋ္ဌဦးသိန်းညွန့်ကပြောပါရယ် နိုင်ငံရေးပါတီ28ခုနှစ်ပါတီရဲ့ပူးရဲကြညာချက်ထုတ်ခွင်ရတဲ့ပတ်သက်ပြီးတော့ပါတီတွေအနေနဲ့သက်ဆိုင်ရာပါတီအသီးသီးကပါတီဘိုးအလုံးမှုဆောင်ကော်မတီရဲ့ကြိုတင်သဘောတူညီဆုံးဖြတ်မှုနဲ့ဆောင်ရွက်ခဲ့ခြင်းရှိမရှိနဲ့သဘောတူညီမှုရှိပါကသဘောတူဆုံးဖြတ်ခဲ့တဲ့အစည်းအဝေးမှတ်တမ်းကိုနိုဝင်ဘာလ1ရက်နေ့အရောက်ပြန်လည်တင်ပြဖို့ကော်မရှင်ကသတိပေးခဲ့တာဖြစ်ပါတယ်။လက်ရ
Shinga Kulu Dong and like that Pipare. Aging at Mabare, Lambiace, Padiga, Padia, Bo Comdi, Ogatane, Bo Lomuzan Comdi winning in a Dikesago, Tishiga Jimishi Chow. Teaching at a half, Padinet the San Jimishi Chowne, Padi Sigan Cholon, Losandugo, Padigane, Jay Tope, Doma Pichang, Yuka Wakom Shingo, Jimbiake, Losubare. A lot to wear, Ma made down to let the Mapati yet, Padi Ogata, Usan Leha, Padi Adrian Bo Lomuzan Comdi, see with Jimba, the bottom new Mucha, you Samyaka Jimishi Bene. ໂຕແລະຕະບໍສະນາຍາແລະແມ່ຍີທົ່ວຖ້າອາພິໂລອະທີແມ່ມະປິກັ້ງກွက်ປາຈັງກໍມິຊັນໂຕຕင်းຍາກແກ່ໂລສຸບາໄດ້
ပွင့်လင်းလာတဲ့အခုခေတ်မှာနိုင်ငံရေးကိုစိတ်ဝင်စားသူလူငယ်တွေများလာပေမဲ့ပါဝင်မှုကအားနည်းနေသေးတယ်လို့သုံးသပ်မှုတွေရှိနေပါတယ်ဒီထက်ကလူမျိုးရေးဘာသာရေးအခြေအနေတွေကြောင့်ဒေသမငြိမ်းချမ်းတဲ့ရခိုင်ပြည်နယ်စစ်တွေမျိုးကနေနိုင်ငံရေးဘာသာရေးတွေကိုလေ့လာပြီးတော့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေကိုလုပ်ကိုင်ကျင့်တဲ့ဆယ်ကျော်တက်လူငယ်တွေအကြောင်းကိုတော့လူငယ်အသံကနေကောက်နှုတ
ไอ้มาตัวเราดีมาซุ่มจ่าเลยมาบ่เนาะดีตัวเราจริงๆมาเลยดีอดีตยอมผิดไปบ่เนาะแต่จังดีตัวเตียงเนี่ยเดียวจ่ามาลงเอามันยิงแทนเอาไปเนี่ยดีมันยิงมือเดียวตันนี้ตันนี้ตัวเราเลยบ่ดีอันอุ้งเชนี่มันยิงแทนมันยิงแทนบ่ดีอันยิงแทนมาเตียงเนี่ยเราพิเศษตรงนั้นไอ้ตัวจังดีพี่เนี่ยหายอยู่จังอยู่ไอ้บ่อยู่จ่าเลยมาพี่เนี่ยหายอยู่ดีอันเนี่ยมีเนี่ยเชิงลึกใช่ไหมบ่เนาะ เอ็มยี่เจนเชิงลึกใช่ไหมบ่เนาะเอาเป็นว่าเจ้าดีไอ้สุดเจ้าแต่เต่าเรามาเอียเนเน่บอกย้อนที่เล่นมาแข่งว่าตัวเจ้าดีไอ้ที่พักเพื่อหรืออยากดีอันนู้นดีไอ้ลูกบาลาเว้นลูกบาลาอันนู้นแบบเดียวแต่ไม่เจอเราอากูเดียวเชียร์อากูจีโร่ตัวเจ้าอารมณ์มาดีที่พักว่าไม่ว่าเส้นวันใจบ่เนาะลงจีบาลาอ่ะที่ก้าวไอ้อากูเจ้าไม่เจอไอ้สุดเจ้าตัดเสียแต่จะมีดีดีดูมีดีเนี่ยเชียร์เนี่ยมาเจอดีดีที่พักอยากมาเจอเจ้าอากูเจ้าเน
ဒီနိုင်ငံရေးတော့မြင်လိုက်ဟိုထောင်ထဲပဲတက်နေကြတာပေါ့နော်ဒါကကြာလို့ရှိရင်ကိုယ်နေနဲ့မတိလိုက်မတိပါတာပေါ့နော်နိုင်ငံရေးဟိုဒီတိုင်းနိုင်ငံရေးဆိုတာဒါလဲဆိုတော့ဒီမတိစီခဲ့တာပေါ့နိုင်ငံရေးဆိုတာဒီထောင်ထဲဝင်ရတဲ့အတခုမဟုတ်ဘူးပေါ့နော် သူကြောင်းပြေဆောင်ကိုတော့မနေ့ဖြန်တောက်ကြနေမနေ့၈နာရီ၅၅မှာထုတ်လွှင့်မဲ့လူငယ်အသံစီစဉ်မှာရှူစားနိုင်ပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းနေမကန်းမြို့နယ်ကကြေးရွာတွေမှာလွန်ကျောင်းရင်ကင်းမဲ့နေပြီးတော့အရတားပြည်သူတွေမကြခဏပျောက်ဆုံးတာတွေတက်ဖြတ်ခံရရတာရှိတယ်လို့ရှမ်းပြည်ရဖနယ်မြို့ကနေကပြောဆိုနေကြပါတယ်ခွန်ဆောင်ဦးသတင်းပေးပို့ထားပါတယ်ရှင်။ရှမ်းပြည်နယ်မြောက်
ပြောင်းလဲပြစ်သွားပြီးနောက်ပိုင်းနိုင်ငံမျိုးနယ်မှာလုံခြုံမှုမရှိလောက်ဖြစ်နေတာပါအရက်သားပြည်သူတွေမကြကနပျောက်ဆုံးတာတက်ဖြတ်ခံရတာတွေရှိနေတယ်လို့လဲရမီးရဖားတွေနဲ့မြို့ကနေကပြောဆိုနေကြပါတယ်ပြန်လေနဲ့အောက်ရှိအဖြစ်တံဒီမိုင်းဖက်ဘက်မှာဖြစ်တာမဲ့ဖြစ်ပြီးနောက်ပိုင်းမှာပေါ့နော်ကျွန်တော်တို့ဒီမန်အောင်ရွာကလူနေရအမှအတလူတက်ခံတယ်ကျွန်တော်တို့လက်တော်မှာပေါ့နော်အဲဒီမှာ
ပြောက်ပြောက်သွားတာခဏခဏပဲဒေတာတဲ့ရတာပြီတွေပျောက်ဆုံးတိုင်းဘယ်အဖွဲ့စည်းကဖက်စစ်ခေါ်ဆောင်သွားတယ်ဆိုတာကိုဖက်စစ်သွားတဲ့အဖွဲ့တွေကမထောက်ပြန်လို့ပြည်သူတွေအနေနဲ့ကလည်းကာကနနမတိရှိကြဘူးလို့ဆိုပါတယ်မြို့ရဲ့အပြင်ဖက်ကိုဘယ်အဖွဲ့စည်းကဖမ်းသွားတယ်ဆိုတာမတိလိုက်ရတာပျောက်သွားတာတော့ခဏခဏကြားရတယ်ပေါ့နော်လက်လက်ကန်အဖွဲ့စည်းကများတာပေါ့ ပြည်သူစီတရောအာတခြားနဲ့နဲ့ကင်တွေရောနော်ဖိတ်ပေါင်းစုံအဲ့လိုများတာပေါ့နော်နောက်ခမ်းမျိုးလုံချုံရေးအတွက်တက်ရင်ပြည်သူစစ်နဲ့အုပ်ချုပ်ရေးဖွဲ့တွေပူးပေါင်းဆောင်ရွက်တာတွေရှိနေပေမဲ့လည်းပြည်သူလူထုတွေအတွက်လုံချုံမှုမရှိဘူးလို့မြို့နယ်စီမံကော်မတီအဖွဲ့ဝင်ကဆိုပါတယ်အဲ့ဒီကျွန်တော်တို့ကတမန်ရှိစေရှင်းနဲ့နောက်မြန်မာနိုင်ငံရေးတပ်ဖွဲ့နဲ့အုပ်ချုပ်ရေးမှုအဖွဲ
ကျွန်တော်ပြည်သူစစ်နဲ့ဦးတိုက်ပြီးတော့လုဆောင်ခဲ့ပါတယ်။သူကနေမင်းလုံချုံရေးရတော့ရှင်းရှင်းပြောရမယ်ဆိုရင်တော့လုံချုံမှုကတော့တိတ်မရှိဘူးဗျာ။နိုင်ငံမျိုးနယ်မှာတိုက်ပွဲတွေမကြာခဏဖြစ်ပွားနေတာကြောင့်တမရစစ်ကြောင်းတွေခါနေပြည်သူစစ်တွေတိုင်းနယ်တကိုင်တပ်ဖွဲ့တွေရဲ့စစ်ကြောင်းတွေအများစုလုလုရှားနေပါတယ်ကျွန်တော်ခွန်ဆိုဦးပါ။
ကိုတိုင်းရွှေကျင်မြို့နယ်မှာတရားချောက်ဆက်ခုနှစ်နှစ်မြောက်ရှင်ဘကုဒ္ဓမထေရ်မြတ်မိမျောပူဇော်ပွဲကိုတင်းကျွတ်လာပြီကြောင့်တရားနေ့မှာစတင်ကျင်းပနေပြီးတော့အနေနဲ့ရရက်ကပွဲတော်လာရောက်ကျင်းပသူတင်းချီရှိတယ်လို့သိရပါတယ်။အဲဒါကြောင့်ပွဲတော်လုံခြုံရေးကိုအဓိကထားဆောင်ရွက်နေတယ်လို့ပွဲတော်ကျင်းပရေးကော်မတီကပြောပါတယ်။အဆိုပါပွဲတော်ကိုတင်းကျွတ်လာစံတရားနေ့ကနေလာပြီကြောင့်တရားနေ့အထိ ကုန်းပွဲမှာတော့အက္ခစားပြန်ပွဲတွေစက်သမင်ပွဲတခြားပြောဝဲရှင်ပွဲတွေနဲ့ကျင်းပမှာဖြစ်ပြီးတော့လာပြီကြောင့်တရားနေ့မှာတော့ရှင်ဘကုဒ္ဓမမေထရမြတ်ကြီးကိုမိကြအခွက်တွေနဲ့ပူဇော်ကြောကြမှာဖြစ်ပါတယ်။အခုပွဲတော်ကိုရင်းဖွဲ့ဆက်ရှိဖွဲ့ကတက်ခုတ်ကျင်းတက်ပြန်ရင်အပြင်ဒေသခံတိုင်းဒေသတွေရဲ့ရင်းကြီးကတွေနဲ့ရွှေကျင်ချောင်းအတွင်းမှာတိသိချင်းအကတွေနဲ့ကပြဖြောပြမှာဖြစ်
sin ne dai ne da ai sin apwe zi win ni ga lo october 24 ye ni ga ni november 2 ye ni thi chu tin san na mae pe nai bi lo pyaw su yue kaw pwe commission ga thot pyan tha ba de da ba mae chu tin mae sa tin pe ya sa tin ne ni ma bae ja pyan yue kaw pwe chin ba mae yaung nai de da ai twin ga ta mwe mae san na ne ne sit kan mae san na ne na ku long ma chu tin mae la yak pe de mae san na shin ma shi de bu lo yaung nai yue kaw pwe commission apwe kwe atwin mu u tin maung e ga pyaw ba de ဖြစ်ကွယ်ကျင်းပမဲ့ရှက်မှာအကြောင်းအမျိုးမျိုးကြောင့်မဲယုံကိုလာရောက်မဲပေးနိုင်ခြင်းမရှိတဲ့မဲဆန္ဒရှင်တွေအတွက်ကတော့နိုဝင်ဘာလ1ရက်နေ့နဲ့2ရက်နေ့တွေမှာကျွတ်တင်မဲပေးနိုင်ဖို့စီစဉ်ထားရလို့ဆိုပါတယ်ပြည်ပရောက်မဲဆန္ဒရှင်တွေပြည်တွင်းကမဲဆန္ဒနယ်ပြည်ပရောက်ကျွတ်တင်မဲဆန္ဒပေးပိုင်ခွင့်ရှိသူတွေအတွက်ကျွတ်တင်မဲပေးတဲ့လုပ်ငန်းကိုစက်တင်ဘာလ9ရက်နေ့စ
ပန်ကိုရောင်နန္တာကိုရောင်ကလူပူဇော်ပွဲကိုအနည်းငယ်အရရက်ကဖျားဘူးတသိန်းကျော်လောက်လာရောက်ဖူးမြော်ပြီးတော့ထူးစီကားခဲ့ပါတယ်။ညတလုံးဖျားဖနာတော်ထိန်ကောဘကအတွင်မှုဥမြင့်ဦးကတော့အနည်းငယ်အရရက်ကဖျားဘူးလာတဲ့ဧည့်သည်တသိန်းကျော်လောက်လာရောက်ကြတယ်လို့ TVB ကိုပြောပါတယ်။၂၅၈၂ကျိန်မြောက်ညတလုံးဖျားပွဲတော်ကိုအော်တိုဘလ၁၉ရက်နေ့ကနေနိုဝင်ဘာလ၇ရက်နေ့အထိရနေ့စေတနင်ကျင်းပနေပြ
ပြင် ဆွေတော်မျိုးတော်တွေကို ဂါရဝ ပြု ဆုတောင်းပွဲကို ပထမ အကြိမ် ပြန်လဲ ကျင်းပ ပြုလုပ်ခွင့် ရရှိခဲ့ပါတယ် တော်သူအောင် သတင်း ပေးပို့ထားပါတယ်ရှင် 1966年に사ပြီးနှစ်ပေါင်း50ကျော်ကြာကျန်ရှိနေတဲ့ကုန်းမောင်မင်းဆက်မောင်နှမတွေဘီရင်ရှိတော်မျိုးတော်တင်ကြိုက်မှာစုပေါင်းဂါရဝပြုခွင့်မရရှိခဲ့ပဲအခုနှစ်နောက်ပိုင်းမှာပြန်လဲဂါရဝပြုခွင့်ရရှိခဲ့တာပါကုန်းမောင်မင်းဆက်ရဲ့ဆွေတော်မျိုးတော်တွေရဲ့တင်ကြိုက်ဟာရန်ကုန်မြို့ငါးတကြီးဖျားရဲ့အနောက်ဘက်ဆောင်းတန်းနားမှာရှိပါတယ်သတင်းကြိုးလာပြည့်နှစ်မှာဂါရဝပြုခွင့်ရတဲ့အတွက
တယ်။ကျန်တဲ့အချိန်မှာတော့ကိုယ်စီစီနဲ့ကိုယ်လာကြော့တာပေါ့နော်။ဒါပေမဲ့ဟိုကိုယ်အိမ်တော်တွေကနေပြီးတော့ကိုယ်စီစီနဲ့ကိုယ်လာကြော့တယ်။အခုလိုမျိုးတော့စူပောင်းပြီးတော့ဒီဂါရဝခိူကတော့အခုမှပြန်စားရတာပေါ့။အော်အဲ့ဒီလိုမှတည်းကပြီးတော့နောက်ပိုင်းကတော့အတူဆွေမျိုးတွေလာကြော့တယ်ပေါ့နော်။နောက်ပေါ့ခောပကကိုလည်းအပ်တယ်ပေါ့။ဒါပေမဲ့နောက်ပိုင်းကျတော့တဖြည်းဖြည်းပေါ့။ဒီကရက်ပျက်စီးသွားတယ်ပေါ့နော်ဒီအဓိကအခါတော့နေ့ဆိုတော့ကာမှုကုသိုလ်လောက်တာပုံမြင့်ညတ်တာပေါ့တပည့်နော်အဲ့တော့မေတော်ကြီးကိုညပေးဝေတော့လေပို့ပြီးတော့ဟိုပါမေတော်ကြီးအတွက်လည်းပို့အကျိုးရှိတာပေါ့နော်ဘီးရှင်မျိုးရဲ့တင်ကိုင်းကိုအရင်ကပြုတ်ပြင်ပြောင်းလဲဖို့လှုပ်ဆောင်ဝင်များရှိခဲ့ပါဘူးအခုနှစ်နောက်ပိုင်းမှာတော့ဆွေတော်မျိုးတော်တွေကိုယ်တိုင်ပြန်လဲပြုတ်ပြင်권ရရှိခဲ့တာကြောင့်မင်းတော်မင်းတရားကြီးသမီးတော်မင်းတက်ထိတ်ခေါင်တင်အုပ်ကူတွေကိုပြန်လဲပြုတ်ပြင်ခဲ့တာပါပြန်မယ်ဟိုဝန်တာပီတိဖြစ်ရပါတယ်ခုဖူဖွာရာဒီအုတ်ကူတွေကိုလုံခဲ့တဲ့ဒီ session နဲ့ရေခင်းဤကစားတွေကလာတယ်နိပြုတ်ပြက်ပြီးတော့လုတ်ဖို့လည်းအဆင်မပြေဘူးရှေးအောင်ကဟိုတင်ရမလို့အကုန်လုံးပေါ့အဆအဆအရာရာပိတ်ပင်ထားတဲ့ပုံစံမျိုးဖြစ်နေရောလေအခုမှရှေးအောင်သူတို့နဲ့မဆိုင်ဘူးပြီးတော့ဒီဆွေတော်မျိုးတော်တွေနဲ့ပဲဒီအုတ်ကူတွေကပြုတ်ပြင်ဖို့အတွက်စိုက်မာပြီးပြောတော့ကျွန်တော်တို့ကိုပါကိုဆွေတော်မျိုးတော်တွေအောက်ပမာပြီးဆွေတော်မျိုးတော်များအသင်းနဲ့အတူတူပြုတ်ပြင်ပါတယ်ကောမောင်မင်းဆက်ပြီးစီတော်မျိုးတော်တွေခါဝါပြုစုတောင်းပွဲကိုအော်တိုဘားလ24ရက်နေ့ကငါတို့ကြီးဖျားမှာရှိတဲ့ပြီးစီတော်မျိုးတော်တင်ကိုင်းမှာသတင်းကြွလာပြင်းနေမြစ်တာဘုအမျှတော်ဆက်ပွဲကျင်းပပြုလုပ်ခဲ့ပါတယ်ကောမတီဝီပွဲခံခုနှစ်တက်ရွာစာမိပြားကြီးကူတော်တွေကိုလည်းပြန်လည်ပြုပြင်သွားမှာပါမင်းတို့မင်းတရားကြီးသမီးတော်မင်းတက်ထိတ်ခေါင်တင်လက်ထက်ကဝယ်ယူထားတဲ့စီတော်မျိုးတော်တင်ကိုင်းမှာပြီးစီတော်မျိုးတော်အုပ်ကူပေါင်း50ကျော်ရှိပါတယ်ကျမတူတူအောင်ကသတင်းပေးပို့ထားတာပါ
ရခိုင်တယန်စာတလူရုချီတပ်ပွဲနှစ်နှစ်ပြည့်အထိမ်းအမှတ်အနေနဲ့ကြောက်ဖြူမှာလာမဲ့နှွေမာနာ၂၆နှစ်၁၉ရက်နေ့တွင်မှာကျင်းပနိုင်ဖို့အတွက်အော်ဒီဝါ၂၄ရက်နေ့ကကြောက်ဖြူမြို့တာနာပိတ်မှန်မှာအစည်းအဝေးကျင်းပခဲ့ပါတယ်အခုလိုအစည်းအဝေးကျင်းပရတာဟာနှစ်နှစ်ပြည့်အထိမ်းအမှတ်ပွဲမှာရခိုင်တယန်စာတနဲ့ပတ်သက်တဲ့မူဝါဒတရားပေါ်ပေါက်ဆွေးနွေးပြီးတော့အစည်းအဝေးကိုဦး
ဒီနေ့ကတော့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 
ဒီနေ့ကတော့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 
ဒီနေ့ကတော့ပြည်သူ့ရဲ့စစ်မှုထောင်ပူဇော်ပွဲကျင်းပပြုလုပ်ခဲ့ပါတယ်။ဦးမြင့်နိုင်သတင်းပေးပို့ထားပါတယ်ရှင်။ ခေါကုမျိုးရှိစက်စင်ညင်းပွားအပွဲဝင်နေဥဆောင်ပြီးတရင်ကျွတ်လာပြင်းနေဖောင်တော်ဦးဖရမနစ်စင်စီမီတထောင်ပူဇော်လေးရှိပါတယ်ဒီလိုပူဇော်လာခဲ့တာအခုဆိုရင်တတ်သမအကျင့်ကိုရောက်ရှိလာတာပါကျွန်တော်တို့လို့တာဒါတတ်သမအကျင့်မျိုးဖြစ်ပါတယ်မနစ်ကကြတော့ကျွန်တော်တို့ဒီစတန်ဝေးတောင်ဆန်းစုကြည်ဆိုပြီးတော့ကျွန်တော်တို့လုပ်ပါတယ်ဒီနေ့ကြတော့ကျွန်တော်တို့ခွန်တူညီရမင်းညံကြပါစေဆိုပြီး
ကျွန်တော်တို့ဘုထွန်းရဲ့အစ်မပါလေနော်ကိုလိုညီညာရဲ့အတွက်စီမီပူဇော်ဆူတောင်းရတာဟာတိုင်းသားတွေကြညီညာရဲ့ကလက်ဝဲပိုင်ပိုင်ရရှိနေတာမဟုတ်သေးတာကြောင့်ညီညာရဲ့ရဖို့ရည်ရွယ်ဆူတောင်းခဲ့တာလို့ဆိုပါတယ်ကျွန်တော်တို့တိုင်းသားမျိုးကိုယ်တွေအားလုံးဘုလိုလားတောင်းတနေတဲ့ညီညာရဲ့ကြီးဟာညီညာရဲ့ရောင်ကြီးကလေးညာသာရှိပြီးတော့လက်ဝဲပိုင်ပိုင်ရရှိနေတာမဟုတ်သေးပါဘူးညီညာရဲ
ဒီနေ့ကျွန်တော်တို့ရှေ့မှာသာရင်ငင်းငယ်ရမှာဖြစ်တဲ့အတွက်ကြောင့်မဟုတ်အခုလိုနေရင်းနေမှာကျွန်တော်တို့ခုတူညီမျှငင်းငယ်ကြပါစေလို့စာတမ်းပြဖို့ပြီးတော့ကျွန်တော်တို့စီမီထောင်ဆက်ကလူရနာပါငင်းငယ်ကိုလူလားလုံးရောရွေးချက်ပါခင်ဗျာရှင်းဆက်ရှင်းငင်းဖို့အဖွဲ့ဝင်တွေဥဆောင်ပြီးပြုလုပ်တဲ့စီမီထောင်ပူဇော်ပွဲကိုနောက်နေ့တွင်မှလည်းမပြတ်မကွက်ကျင်းပနိုင်အောင်ကြိုးစားသွားမယ်လို
ဒီနေ့ကတော့ညမနိုင်ငံမှာနေတိုင်းနေပါအရွယ်မရောက်သေးတဲ့ကလေးငယ်တယောက်မရင်းကျင်းခံနေရပါတယ်ညမနိုင်ငံမှာတငယ်မရေမှုတွေဘယ်လိုဖြစ်ပွားနေလဲဆိုတာနဲ့တငယ်မရေမှုတွေကိုတည်ရန်ပေးတာအဖြေလားဆိုတာကိုတော့ကိုရဲဝင်သူကကလုစပ်အစီအစဉ်မှာတင်ဆက်ထားပါတယ်ရှင် ชาเล่พี่ยอทัวร์ย้ายเลยจ้ะเท่าเลยตะเมียเอาซะมาซะวินมุซอยอบาเอ้ยปาจิมาไม่ดีหรอกกูก็เลยกูมองเลยพ่อก็เลยมองดูใจไม่ชิวเลยเจอมา မြို့သမီးရေလှူရှားနေတဲ့အဖွဲ့အစည်းတွေကကောက်ယူထားတဲ့စည်းနေရကျွန်တော်နိုင်ငံမှာနေတိုင်းနေပါအရွယ်မရောက်သေးတဲ့ကလေးငယ်တရားတော်ဗတိုင်းကျင့်ခံနေရတယ်ပြီးခဲ့တဲ့2018ခုနှစ်အတွင်းမှာတန်ငယ်ဗတိုင်းမှုပေါင်း600ခွန်းသက်တမှုဖြစ်ခဲ့ပါတယ်ဒီကနေ့ချင်းနိုင်ငံတော်ဝန်မှာတန်ငယ်ဗတိုင်းဖြစ်ပွားမှုကိုတိုင်ကြားလာရင်မြင့်တက်နေပြီးတော့တန်ငယ်ဗတိုင်းမှုတွေကိုတည်ရန်ပေး
ဆယ်နှစ်ဆိုဘုံကြောင့်မပါပါဖြစ်လဲတဲ့အူရောင်းလိုက်ပြရတယ်ခေါ်တာတူတူတူတရားကိုထားတယ်ဒီအောက်တူတော့ကျန်တဲ့လူရောပြင်ထုတ်ပြတရားကိုတောင်းထဲမှာထားတယ်ဒီကြောင့်ပြင်ဆောင်ကိုတော့တောက်ကြရင်ညခုနှစ်နာရီခွဲမှာထုတ်လွှင့်မဲ့ close up အစီအစဉ်မှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်ရှင်တင်းကျော်လာပြင်းနေအထိမ့်မှန်နေနဲ့မြရိမျိုးမှာတန်ကားတော့အပါ 3000 ကျော်ကိုစွန့်စံစိန်နှောင်းလူပူဇော်ခဲ့ပါတယ်ဒီသတင်းကိုတော့စုစုတွေကပေးပို့ထားပါတယ်ရှင်ကျန်းတော်ကြောင်းမြမထိုင်းနေစဲမြောက်ရီမြို့မှာရှိတဲ့ရွှေမြင်းဝံကျောင်းတိုင်းမှာအောက်တိုဘာလ24ရက်နေ့ဒီတင်းကျက်လာပြင်းနေက
ตั้งอารอป้าต้องทางเจ้าก็สั่นๆเสียงร้องลูกปุ๊บก็เข้าใจไปเลยเมียวรีเมียวเนี่ยปีตุเรียเสียงร้องยืนยันมุกก็เปียตาเรียนนี่เนี่ยสั่นๆเสียงร้องลูกเวก็จิ้มปลาพี่เดียวเมียวรีขยายอกเชียวยิ้มมุกก็เปียไปเลยเอาดีบาดายลอยเนี่ยจันนโรดีการอสิลงยืนยันมุกเอาอยู่แล้ววะจันนโรอารอเย่ดีจันนโรสุยาลดดอปีนอดีการอดีตากันมีว่าปีตุเมียวบ่พวกสิอารอจันนโรเขียนจันนโรมีเย่สิลงยืนยันมุกอ่ะที่มาเปียละเพียบไป democracy federal ปีรองสุสเนโกทูดองดาวด้วยแล้วจันนโรยสิลงยืนยันมุกเปียเลยพวกเด็กคนเล็กเพียบไปแล้วนะเช่นเส้นเส้นลาวลูกเวคันนั่งก็มีตั้งแต่ท้ายนั่งเงี้ยมาตาขยายมูท่านอาศัยอดีตยาจาวเวนสิดูเรนเนี่ยปีดูเรก้าเตยอกก็ป่าวเวนลูเดนเคจาระบ้าเส้นเส้นลาวลูกเวมาก็ยังพินิมาสิเร่พงโรยจาวเรนเนี่ยที่ร้านเชนจาวบ่ต้องยาจาวก้าพงโรยเร่ก็ยังเรนเนี่ยที่ร้านเชนวิโกลูเดนเคระบ้า พอแล้วว่าเนาะตานารอยดูสิทีละขันเบี้ยบุด้วยจันนโรปีตุเรียนในบิดอมมาแต่ส่วนนั้นมีพิศลีบานเนี่ยวายมลูดันเบี้ยบุเนาะตานารอยอยู่ทวีตการีปีตาส่วนเนี่ยแต่ในสองสาวผู้ด้วยเนาะดูว่าไปแต่จำรู้ดีในเส้นในทางจันนโรว่าที่มหาปวายนาปวยเนี่ยดูที่ต่างกันนะส่วนหลังลูกบอยอยู่เจียมบาบิดอมมาเนาะคุยเนาะตานารอด้วย เนาะแต่พัดล้านในทวีตการ์ดกามาเรียนในบิดอมมาเนาะวันนี้กูดูอยู่ที่ไหนเนี่ยบ้านมีอยู่ไหนบ้างเส้นเส้นเส้นลองลูกไปแล้วก็จิ้มปลาลาฮันในปางมีอาศัยชีวิตพี่ๆยังงั้นแต่เราไปยากันนั้นตาลูกเดินนั่งเข้าไปไหมอ่ะคุณเนี่ยดูมาหรอถ้าวันนั้นที่ลูกเดินมาไหนลูกสบายเลยแต่เบียนท้ายไหนเงี้ยยาวนี่ชีพยังอารมณ์ธรรมะเรียลเลยมีสามโยมาท้ายพงโรยเจ้าเนี่ยแต่เราเรียกว่าเป็นเพื่อนพี่ ฉันเส้นเส้นเนี่ยลูกเพื่อวัตถุเรียกว่าลูเดนเคจาบาร์เอจะมาการอสุสุไปบ้างฉันตั้งแต่มาดิโมครีสิเพื่อโจทย์ที่ทางเจนให้ต้องเสียบีแค่นาโกฉันมีในตั้งจิมิโอฉันสาบินจิมุตินไตมาอุตุบาลานสังไงนี่ก็สาบิโรเนี่ยจะจำบาปิโลเนบาร์เอแค่นั้นมาเราในต้องเสียดากาละ ปาร์ตี้ลูกชาวมุทบงเปียบเลยเชียงยูยาเสียงเปล่าคิงเจนทับบีโร่เนี่ยใช่ไหมเราเด็กที่ทับเปียบเลยกูบ้าถึงสับเปียมาเปียบเลยดูสิ่งนี้เนี่ยก็เราในต้องเสียด้วยมาปาร์ตี้ก็วิ่งเข้าดูส่วนลูกนี่น่าเข้าดูเรื่องคอมพิวเตอร์นี่เนี่ยตัวยังกังสุดใจเนี่ยที่สาเหตุสุดใจเด็กกูจิมมี่ปีต่อมาเปียบเลยแล้วนักการปริบข้าชงยี่มีด้านยิ่งจ้าเสียเนี่ยพี่น้องสุดเล็กน่ะที่สาวอีสานเนี่ยติมเป้พยายามเข้าใจชาวคุณเนี่ยจะเอาอย่างไรกู พิรินพิบากับปัญญาชินชาวกับลายหอบพิบิมาพิเตลูปารีพิอกุญยาอุสานลิกาทีบีบีกบิอวาร์เลยถ้าเป็นปารีจะดีจะตบวาระในปัตตาบีโร่จึงอยากจะสั่งทบทวนชีเรลุเลตุกับพิอวาร์เลยอุกงทงอุกังสาวเนี่ยเช่นตายตามยาดิโมครีสิพัจจุฮาลงเกลือทางกัวชิเซชิคุเนอัลโตบาลานัสซาโซเอนิมานายงัยปารีทูรังกุญยาชิเกบีทางกัวกุเซทรีรุยกับเวมาอันนี้ปารีบีทูดีอาลุดอกุเซเลมยาโซนัสซาโตเนียนายยาเกเรปารีเลพิบาร์เลชิน เช้ามีเนี่ยมังจอมโยอินเนจิวานีมาเมื่อเช้าเนี่ยจ้าสองเหตุผลที่เช้าเคเรนียมาที่ตากันเนี่ยเลียมีเนี่ยอุ้ยเฉมีอีกาต้องเสียจอบเอาเงินตัวเลยด้วยตั้งตัวเลยกับยังเลียชิบุโกยังใครมีตาปาดีมาจิมยาเกจาร์เรลุตียาบาร์เลยแต่เช้ากันปีดูเลยก็เช้าท้ายเนี่ยจิมยาลาเรปอมาโจจิทำมาห้อยเลียมีสารุปยังเลียชิบุด้วยตั้งสายปีรังสุสุยาอพยกุมีกุมีมียังเก็บปีรอปีรังสุสุยาอพยกาแต่เช้ากันเลียมีเนี่ยปัตตาปีรอโจจิบิบุด้วยยังเลียพิจา
ဒီနေ့ကစုစုပေါင်း32ဧကကျော်တင်ပြခဲ့ပေမဲ့သက်ဆိုင်ရာဝန်ကြီးဌာနက29ဧကကျော်ကျော်သားရောက်ခြေပေးဖို့အကြောင်းပြန်ခဲ့လို့သိရပါဗျာ။ဒါပေမဲ့ရောက်ခြင်းဝင်တဲ့ပတ်သက်ပြီးတော့ဘယ်အချိန်မှပေးမယ်ဆိုတာကိုတော့အတိအကျမသိရသေးပါဘူးရှင်။ ဒီနေ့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 ဒ
ထောက်တာမျိုးညွန့်ကတော့တရားရုံးဝေရောက်နေတဲ့ကိစ္စဖြစ်တာကြောင့်ဒီပေါ်မှာဘာမှချက်မှမပေးလို့ကြောင်းနဲ့အခုလိုတိုင်ကြားတဲ့အတွက်ဖြေရှင်းသွားမှာဖြစ်တယ်လို့ပြောပါရယ်ဘသူကမှထိခိုက်စေလို့တဲ့ဆန္ဒမရှိတဲ့အပြင်သူတို့ရဲ့လှုပ်ရှားမှုတွေကိုကြည့်ချင်းအပြင်အခုလိုလှုပ်လာလိမ့်မယ်လို့မျှော်လင့်ထားတဲ့အကြောင်းနဲ့သူကိုရည်ရွယ်ပြောဆိုခဲ့တာမဟုတ်ပဲအားလုံးကိုခြုံပြီးတော့ပ
ဒီဟာနှစ်ပတ်နဲ့အချုပ်ကောင်းမွန်ပေမဲ့တုံးကြီးအတွင်မှာအနိုင်ထိုးသက်မှာဖြစ်တယ်လို့အော်ရာအန်ဆိုင်ကပြောကြားလိုက်ပါတယ်ဒီသတင်းကိုတော့ကိုလွမ်းမှုအောင်တင်ဆက်ထားပါတယ်ရှင် အမမေမတဝိတဲ့ရွှေကပတ်ချန်ပီယံအောင်လာအစံဟာချန်ပီယံကာကွယ်ပွဲအဖြစ်လက်မတော်ကမိုဟာမက်ခရာဂီနဲ့နာမည်အော်တိုဘာလာ26မှာရှင်ပြိုင်ထိုးသက်ရပါပါ။ပြိုင်မက်ခရာဂီဟာဂရောင်းဖိုက်ဖြစ်တဲ့နဘန်းနဲ့အချုပ်မှာကောင်းပေမဲ့တုံးကြီးအတွင်းမှာအနိုင်ရဖို့ယုံကြည်ထားတယ်လို့အောင်လာအစံကပြောပါတယ်။ပြိုင်မက်ကဟိုနဘန်းလုံးဝနေရာအချုပ်နေရာသူကအားအယမ်းရှိရယ်။ဟိုမြေကြီးမှာကြားအချိန်
ตัวอย่างเทคโนโลยีเราไหนมันเราจะยุ่งจีเอ่อไปได้แต่ได้โอ้ยุ่งจีบ้านเนาะยุ่งจีบ้านดีอะดีอะก็จะให้ป่วยเนาะเอ่อดีป่วยเสร็จเสร็จจนก้าวมุมมองจนเราเซ็นในกูเนี่ยอารมณ์จะจูซ่าพี่ก็จะเลี้ยงแค่พี่แล้วส่งยังมีชีวันเราจะช่วยมาจนเราต้องจีบด้วยในองค์เสร็จจนจูซ่าไหมจนเราเสียมาต้องจีบด้วยในมันเราจะยุ่งจี It could be a knockout or a submission or a decision. I don't mind. I believe so many Myanmar people they support me also. I would like to tell them come on Friday and enjoy the show. ဒီတော့ကနေလာကြပါတယ်ပြီးအားလုံးဟိုကြီးကြပါတယ်ပြောရှင်သွားနေခုဘွဲမှာစုစုပေါင်း12ဘွဲပါဝင်ထိုးတက်ကြမှာဖြစ်ပြီးဖေဖော်ဝါရီလမှာတော့မြန်မာကဖိုးတော်နဲ့မလေးရှားကစပါတို့ပါဝင်မှာဖြစ်သလိုရဲသွေးအနေနဲ့မိုင်းအင်ဒိုရဲ့ဘွဲစဉ်တွေလည်းပါဝင်မှာတယ် Boxing World Champion Ibrahim El Bouni. Internet Seminary Ma, Lupio Mia Kisani, Zhang Yarigo, Suzi Tim Piatare, Today Online Season Gora, Manage Yat in Satavarishan. အားလုံးပဲမင်္ဂလာပါရှင်ဒီနေ့တူရဲအွန်လိုင်းစီစဉ်အတွက်ကတော့ပထမဆုံးအနေနဲ့ပေါ့ပေါ့ပါပါအကြောင်းလေးကိုရွေးချယ်ထားပါရှင်ဒီနမ်ဘိုခန်းဆိုတဲ့အကောင့်ကနေပြီးတော့တင်ထားတဲ့ဟာလေးပေါ့နော်နောက်နှစ်ပေါင်း 1,000 ရေးထားရပါတော့အဲ့တော့ဒီကညာနာဝန်ထမ်းကသတိလက်လို့ဖြစ်ပြီးတော့မှတက်တလုံးပို့ပြီးတော့ရေးလိုက်မိတဲ့အတွက်ဒီလိုဖြစ်သွားတာပါတော့နောက်အောက်မှာဆိုရင်လည်းဒီစိုက်မေးကိုလေးလံစနစ်နဲ့ရောင်းမယ်ပေါ့နော်ဥရာသူစနစ်နဲ့ရောင်းမယ်တချို့ကလည်းနဲတဲ့ကုတူလာပေါ့ဒါရှာရှာပေါ့ပါဘိမဲဆိုပြီးတော့သူရေးထားကြတော့လည်းတွေ့ရပါတယ်ဒီ ပို့စ်လေးကိုကတော့ဒါတကယ်ကိုထူးထူးခြားခြားဖြစ်တောင်ဖြစ်ခဲဆိုပြီးတော့အခုလက်ရှိဖြစ်နေကြတွေ့နေကြမြင်နေကြအကြောင်းအရာလေးတစ်ခုပေါ့နော်ဒီပို့စ်လေးကိုမြမတရင်ထူးတရင်ဦးများဆိုတဲ့ page ကနေပြီးတော့တင်ထားတာပါတရုတ်ပြည်မှာလာရင်ရန်ကုန်မြို့တွင်တရုတ်ဖုန်ကြီးအယောင်ဆောင်ကအလူခံနေသူတို့ဤမြေတွက်ကြိုက်သွားခြင်းဆိုပြီးတော့ရေးပြတင်ထားတယ်ပေါ့နော်တရုတ်ဖုန်ကြီးတပါးလိုဝတ်ထားတ
ဒီနိုင်ငံကလည်းအယုံပဲတော့တတိထားတဲ့နဲ့တဲ့သူတို့ကပေါ့နော်လှူတာအနည်းဆုံး2000မှအလူခံနေတယ်2000နဲ့အလူမခံဘူးဆိုပြီးတော့ဒါကိုယ်ရွေးကြုံထားတဲ့သူတွေကလည်းဝေးရေးထားတယ်ပေါ့နော်
ဒီမှာတယောက်ကဆိုဘာပြောထားလဲဆိုတော့တယောက်တည်းမဟုတ်ဘူးတဲ့ဗမာတွေလည်းအများကြီးဗမာတွေဟာလူရရင်ပြီးရောအတူလာအစ်လာမသိဘူးတဲ့လူရုံမာတွေအားပေးတယ်လို့ဖြစ်နေတယ်ဆိုပြီးတော့ရေးထားတယ်ဒါကတော့လက်ရှိပေါ့နော်မြန်မာတွေကဆိုရင်ဒါလူဖို့တန်ဖို့ဆိုရင်လက်မနေပဲနဲ့သူတို့မှာပေးကန်းစင်နဲ့တနာစင်နဲ့စိတ်ရှိပြီးတော့လူကြတန်းကြတဲ့ဟာကိုဝေဖန်မှတ်ချက်ပေးထားတဲ့ဟာလေးတွေ့ရတယ
mi chang ko aim mwe tarisan phit mwe tha de mi da su le chang bo beast body so le fish ga ni our family pet is a huge crocodile so bi lo ma tin tha bo no di mi chang ko tu lo awan so le di mi indo lu myo mi da so mwe tha tu ga tabat ta chain mi chang ko twa le tai pe de tan shin ye chou pe de bo no lou pe de di mi chang ko de tu ga o lu ge 22 ni law ga pasan pe we la de no so di mi chang tat ma mo lo tu ga pasan pe we la de de sa bi lo we la mwe dong ga so yin di mi chang le ya 30 cm လောက်ပဲရှိတယ်အခုဆိုတော့2မီတာကျော်အရှည်ရှိသွားပြီเนาะအလေးချိန်ဆိုရင်တော့ဒါ200 kg ရှိသွားပြီဒီမိသားဟိုဆိုသူတို့အိမ်အတွက်ကလုံးဝအနောက်ရှက်မဖြစ်ပဲအိမ်ရှိကမြောင်းလေးထဲမှာသူတို့ကန်တီးတီးလေးထဲမှာမွေးထားတယ်ခိုကြလို့ပေးထားတယ်ဒီမိသားကသူတို့ရဲ့မိသားစုဝင်တဝူးလို့တော့ဖြစ်နေပြီဆိုပြီးတော့အဝန်ကအင်တာဗျူးတစ်ခုမှဖြစ်ထားတယ်ပေါ့နော်ဒီခိုကြနဲ့ပတ်သက်လို့ပဲတခြား website တစ်ခုမှဆိုရင်မိသားဟာအိမ်မွေးတိရစ္ဆာန်မဟုတ်တဲ့အတွက်ပြီးတော့အင်ဒိုနီးရှားဥပဒေအရပေါ့နော်ဒီမိသားဟာတခြားဟိုကာကွယ်ပေးရမယ့်တရိတ်ဆန်မျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒီအင်ဒိုနီးရှားနိုင်ငံကသဘာဝအရင်းမြစ်ဒီထိမ့်သိမ့်နဲ့အဖွဲတစ်ဖွဲ့ကနေလာပြီးတော့မှဒီခိုကြော့ကိုလာပြီးတော့ဟိုယူသွားတဲ့ခေါ်သွားတဲ့ဗီဒီယိုဖိုင်တွေလည်းတင်ထားတာတွေ့ရတယ်ပေါ့နော်နောက်ပြီးတော့ဒီအာဝန်ကနေပြီးတော့ဒီခိုကြော့ကိုထိမ့်သိမ့်ထားတဲ့နေရာကိုသွားပြီးတော့အလဲသွားပြီးတော့မှခိုကြော့ကိုသွားတွေ့တဲ့ဓာတ်ပုံလေးတစ်ပုံဆိုရင်လည်းဒါတင်ထားတာကိုတွေ့ရပါတယ်ဒီခိုကြော့ရဲ့ဗီဒီယိုဖိုင်တွေကိုဆိုရင်တော့ကြီးရှုတဲ့သူက32တန်းကျော်သွားပြီပြီးတော့ဒါ share ရဲ့သူဆိုရင်လည်း2သိန်းကျော်ရှိသွားပြီပေါ့နော် comment ပေးတဲ့သူကတော့6သိန်းကျော်ရှိသွားပါပြီဒီခိုကြော့နဲ့ပတ်သက်ပြီးတော့ဒါ NA ရှိတယ်ပေါ့နော်အမျိုးမျိုးမှတ်ချက်ပေးထားတာတွေလည်းတွေ့ရပါတယ်ရှင်ဒီနေ့တွေ့တဲ့ online season အတွက်နောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့မြန်မာ skate association ဖွဲ့ကတင်ထားတဲ့ video file လေးပေါ့နော်အခုချိန်ကဒါသတင်းကျကာလလေးဖြစ်တဲ့အတွက်ကြောင့်မလို့သတင်းကျကာလဒီလှည့်လေတဲ့ဖျားပွဲတွေမှာကနေတဲ့ video file လေးတစ်ခုပေါ့နော်ဒီဥရှိရိုးနဲ့ဒေါ်မိုးအကဆိုဒီ12လရာဒီပွဲတော်တွေမှာဆိုအများအဖြစ်ထည့်သွင်းကနေတဲ့အကလေးတခုပေါ့နော်အဲ့ဒီအကဟိုမှာကလေးလေးနှစ်ယောက်ကဒီစကိတ်နဲ့ကနေတယ်ဆိုတော့ဒါထူးထူးကြားလေးပေါ့နော်မိတိလာခရိုင်ဝန်းကျင်မြို့နယ်တွေကရွာမှာရှိတဲ့ဒီဖျားပွဲလှည့်တဲ့နေရာမှာကားတဲ့အကလေးပေါ့နော်ဒါလေးကိုတင်ထားဖြစ်ပါတယ်ဒီဥရှိရိုးနဲ့ဒေါ်မိုးကိုစကိတ်စီးပြီးတော့ဘလို့ကလဲဆိုတာလေးကိုတင်ဆက်ပေးနေပဲနှုတ်ဆက်လိုက်ပါတယ်ရှင်တဆက်ထဲမှာပဲနောက်ဆုံးရနိုင်ငံတကာသတင်းတွေကိုစူးစီးတင်ဆက်ပြုံးမှာပါစီးကေပီမှာအကြီးဆုံးစီးရဲလေးကျွတ်မှုကိုမြောက်အတ္တလန္တိတ်သဘောတူညီချက်အဖွဲ့ကြီးနေတိုးမဟာမိတ်အဖွဲ့ကအောက်တိုဘာ25ရက်နေ့ကစတင်လိုက်ပါတယ်ဒီစီရဲလေးကျင့်မှုကိုတော့သမုဒ္ဒရာဆောင်တဲ့ရဲ့အသွားသုံးခုခရင်းခွ Trident ဂျန်ထားလို့အမည်ပေးထားပါဗျ။နေတိုးရဲ့ရေပိုင်နဲ့ထဲမှာဖြစ်လာတဲ့ဘလို့လုံဆောင်ရေးအခြေအနေကိုမဆိုကင်တွယ်ဖြေရှင်းဖို့ကျွန်တော်တို့ကအမြဲအစဉ်သင့်မယ်။ဒါဟာကျွန်တော်တို့လေ့ကျင့်ရတဲ့တစ်ခုတည်းသောအကြောင်းရင်းမဲ့လို့လည်းနေတိုးအရာရှိတယောက်ကဆိုပါဗျ။ဒီစီရဲလေးကျင့်မှုမှာနေတိုးမဟာမိတ်နိုင်ငံ29နိုင်ငံစလုံးကအရာရှိစစ်သည်အင်အား5000ပါဝင်လေ့ကျင့်မှာဖြစ်ပြီးတော့နေတိုးရဲ့မိဖက်ဖင်လန်နဲ့ဆွီဒင်တို့လည်းပါဝင်ပါမယ်။အော်တိုဝါလာ25ရက်နေ့ကနေနိုဝင်ဘာလ9ရက်နေ့အထိဒပိုင်းအော်တိုဝါလာ25ရက်နေ့ကနေနိုဝင်ဘာလ9ရက်အထိဒပိုင်းနဲ့နိုဝင်ဘာလ23ရက်နေ့ကနေ24ရက်အထိဒပိုင်းဆိုပြီးအပိုင်းနှစ်ပိုင်းသတ်မှတ်လေ့ကျင့်မယ်လို့နေတိုးအတွင်းမှုချုပ်ယန်စတော်တန်ဘော့စ်ကဘယ်ဂျီယံနိုင်ငံဘရက်ဆဲမြို့သတင်းစာရှင်းလင်းပွဲအတွင်းမှပြောဆိုခဲ့ပါတယ်ရှင်အမေရိကန်နိုင်ငံကဒီမိုကရက်ပါတီဝင်တော်တော်များများစီကိုလိမ့်မှုထားတဲ့တန်တရားဖြစ်စရာစာရေးပုံးတွေကိုလက်ခံမဲ့သူစီမရောက်မီရဲတွေကကြားဖြတ်ဟန်တားနိုင်ခဲ့တယ်လို့ပြည်ထောင်စုထောင်လိုင်းဘူရို FBI ကအောက်တိုဘာလ24ရက်နေ့ကပြောပါတယ်ဒီသတင်းအပြည့်အစုံကိုတော့ဒေါ်သီထက်ဆန်ကအစီရင်ခံထားပါတယ်ရှင်အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်လော့စ်အိန်ဂျလိစ်မြို့ကစာလိုက်မှာတန်တရားဖြစ်စရာစာတုံးနှစ်ခုကိုထပ်တွေ့ခဲ့တယ်လိမ့်မှုထားတဲ့ကယ်လီဖိုးနီးယားပြည်နယ်အောက်လွှတ်တော်အမတ်နဲ့ဒီမိုကရက်ပါတီဝင်မာစင်ဝါဒါစီကိုမရောက်ခင်ကြားဖြတ်ဟန်တားနိုင်ခဲ့တယ်လို့
ပြည်ထောင်စုထောက်လှမ်းရေးဘျူရို FBI ကအောက်တိုဘာ 24 ရက်မှာပြောပါရယ်ဒါကြောင့်စုစုပေါင်း 8 ထုပ်ဖြစ်လာတဲ့တန်လျာဖြစ်စရာစာအိတ်ဘုံတွေကိုရဲတွေကစုံစမ်းစစ်ဆေးနေပါပြီ Los Angeles မြို့တောင်ပိုင်းကအမေရိကန်စာတိုက်ဌာနစာရွေးဌာနကွဲမှာဘုံဖြုတ်သိမ်းရေးစက်ရုပ်ကိုထိန်းကျောင်းနေတဲ့ ဒေသနာနဲ့ပြည်ထောင်စုအဆင့်ရဲတွေရဲ့ပုံကိုလော့စ်အိန်ဂျလိစ်မြို့အခြေစိုက်ရုပ်သံဌာနတွေကရဟတ်ယင်တွေပေါ်ကနေရိုက်ကူးထုတ်လွှင့်ခဲ့ကြပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ကတော့နိုင်ငံရေးအကြံဖတ်မှုတွေကိုရှောင်ပြီးယဉ်ကျေးရီမွန်ချဖို့ဆိုဩပါတယ်။စာအိတ်ဘုံတွေနဲ့ပြစ်မှတ်ထားပေးပို့ခံရသူတွေထဲမှာအမေရိကန်သမ္မတဟောင်းဘာရက်အိုဘားမားနဲ့နိုင်ငံခြားရေးဝန်ကြီး
Democrat Party ga amat dui pa ba de. Da ha ajan phat lou ye lo CNN tadin thana ga tat mat chin nya ba de. Sa thau bong to khu ma ma pao kwe khe lo dayan ya tu do ma shi ba bu. Ba tu lou de so da chat chin anti pyu nai mu le ma shi de ba bu.Any acts or threats of political violence are an attack on our democracy itself. Trump ngā rō, nai ngā yē ichan phai chen chao mu ha, nai ngā yē democracy go ba tai khai mu bē. Chana rō ha, bā sō ngā, ā lōng atu nhēng chan hai chan nhīng ni rā go, lō chē nē lō.Wisconsin 비내시대한테레버마표기해봐라시아메리카나게맨사추세스비내가크리스천피아장특구오토바라23년이년이마미이지제랑쩐게봐라보스톤묘아나우묘패킬로20아과가웨스피묘마시대베시스크리스천피아장마미대담아리가미냥떳포조사니봉리고라이터대린타나가톨륜뺏다봐라ဒေသဆန်တော်ချိန်ည9နာရီလောက်မှာဖះရှိခိုးကြောင်းရဲ့မျှော်စင်ကိုမိုးစိုးပြစ်ခဲ့လို့မိလောင်တာလို့မြင့်မြင့်သက်သေတွေကဒေသခံမီဒီယာကိုပြောပါရယ်ဒီသတင်းပတ်တယ်မှာမိုးစိုးပြစ်လို့ကျွန်တော်တို့ရဲ့သမိုင်းဝင်အစအဦးကိုဆုံးရှုံးခဲ့ရတယ်ခရစ်စတန်လူဖွဲ့စည်းဘေးကင်းခဲ့လို့ဖះသခင်ကိုချီးမွမ်းပါရယ်အကောင်းဆုံးအလုပ်လုပ်ခဲ့တဲ့မိသက်သမားတွေနဲ့လူဖွဲ့စည်းရဲ့ထောက်ပံ့မှုတွေကိုအများကြီးကျေးဇူးတင်ပါတယ်လို့ဖះเจ้าကသူတို့ရဲ့အင်တာနက်စာမျက်နှာကနေကြေညာချက်ထုတ်ပြန်ခဲ့ပါရယ်ရှင်အမေရိကန်ထီစုဟာကမ္ဘာထီစုစံချိန်အမေရိကန်ဒေါ်လာ 1.6 ဘီလီယံကိုမှီဖို့နည်းနည်းပဲလိုအပ်တော်တယ်လို့အမေရိကန်ယာရှိတယောက်ကအော်တိုဝါလာ24ရက်နေ့ကပြောပါတယ်။ထောင်ကယ်ရိုလိုင်းနားပြည်နယ်မှာရောင်းခဲ့တဲ့ထီလက်မှတ်ဟာအင်္ဂါနေ့ညကထုတ်ပြန်ခဲ့တဲ့ထီပေါက်စင်ကပေါက်ကိန်း5ခုလုံးနဲ့ကန့်ညီခဲ့ပါတယ်။ထီပေါက်သူရဲ့နာမည်ကိုတော့အခုထိမသိသေးဘူးလို့ထီစုဌာနပြောခွင့်ရကပြောပါတယ်။ထီလက်မှတ်ဝယ်သူဟာအမေရိကန်သမိုင်းမှာအကြီးဆုံးထီစုတဲကတစ်စုကိုပိုင်ဆိုင်ခဲ့တာမို့လူအယောက်303သန်းမှာတယောက်နှုန်းကန့်ထူးသူလည်းဖြစ်ခဲ့တာပါ။ထီစုငွေဂရုစိုက်ထုတ်ဖို့ထီပေါက်သူကိုထောင်ကယ်ရိုလိုင်းနားပြည်နယ်ထီစုဌာနအရာရှိချုပ်ထိုနီကူပါကပြောပါရယ်။ထီလက်မှတ်ရောင်းတဲ့ဆိုင်ပိုင်ရှင်စီဂျစ်ပရိကတော့ထီပေါက်သူကလူအဖွဲ့အစည်းကိုတနည်းတစ်ပုံကူညီဖို့မျှော်လင့်တယ်လို့ပြောပါရယ်။ထီပေါက်သူဟာစုငွေကိုတစ်လုံးတစ်ခဲတည်းထုတ်ယူခဲ့ရင်အမေရိကန်ဒေါ်လာ189.8 သန်းရရှိမှာဖြစ်ပြီးတော့29နှစ်ကြာကာလအတွင်းထီစုကိုခွဲယူရင်တော့ 1.53 ဘီလီယံကိုရယူနိုင်မှာဖြစ်ပါတယ်ရှငရွှေပြောင်းနေထိုင်သူတွေဟာမက္ကဆီကိုတောင်ပိုင်းမပါစတက်ပတ်မြို့ထဲမှာအော်တိုဘလ24ရက်နေ့ညကခရီးတစ်ထောက်နားနေကြတာပါအမေရိကန်နိုင်ငံစီကိုခရီးမဆက်မီအာယူတာလည်းဖြစ်ပါတယ်မက္ကဆီကိုဆိုရကတော့အမေရိကန်ဆိုရရဲ့ဖိအားအောက်မှာရွှေပြောင်းနေထိုင်သူတွေကိုဟန်တားမယ်လို့ကြေညာထားပါတယ်ဒါဟာဂေါ်တီမလာနယ်စပ်ကနေ69မိုင်ခရီးကိုလာခဲ့ပြီးရွှေပြောင်းနေထိုင်သူတွေရဲ့တတရားမြောက်ရန်နာမှုလည်းဖြစ်ပါတယ်လိုအားပေးတွေစီပင်အာဏာပိုင်တွေနဲ့ခရစ်ယာန်ဖျားเจ้าအုပ်စုတွေကသူတို့ကိုစားနပ်ရိက္ခာတွေရေနဲ့ဆေးဝါးတွေကိုစီစဉ်ပေးခဲ့ပါတယ်။လက်တလုံးမှာရသည့်ဥရုအပူချိန်မြင့်နေလို့ရွှေပြောင်းလူအုပ်ထဲကမိသားစုအများအပြားနဲ့အတူပါလာတဲ့ကလေးတွေအတွက်မိဘတွေကစိတ်ပူနေကြပါတယ်။ဟွန်ဒူရက်၊ဂွာဒီမာလာနဲ့မက္ကဆီကိုနိုင်ငံတွေစီကိုဖြတ်ပြီးတော့ခီးနေခဲ့ရပေမဲ့ရွှေပြောင်းနေထိုင်သူတချို့ကတော့အော်တိုဘားလ24ရက်နေ့မှာဟွန်ဒူရက်ရိုးရာဂီတတွေနဲ့ကခုံဖမ်းဖြစ်နေကြပါတယ်ရှင်။
ကွန်မြန်နိုင်ငံရှေ့မြောက်ပိုင်းဆနေတာဒေတာဘာရန်ကာဘာမေဂျာမျိုးကကပိသတာရဲ့အဖွဲ့တွေကရှာဖွေကယ်ဆယ်လုပ်ငန်းတွေဆက်လုပ်နေတာကိုတွေ့ရတာပါ။အော်တိုဘာလ22ရက်နေ့ကမြေပြိုလို့လူ9သေဆုံးပြီးတော့15ယောက်ပျောက်ဆုံးနေပါတယ်။ကျန်ခဲ့တဲ့သတင်းပတ်၃ပတ်အတွင်းမှာကိုလံဘီယာနိုင်ငံပြည်နယ်32ခုရဲ့၃ပုံတစ်ပုံမှာမိုးကြီးလို့တက်လှမ်းခဲ့ရတာပါ။တောင်စောင်းတစ်လျှောက်စောက်ထားတဲ့တစ်သားအိမ်တွေရေတိုက်စားလို့မျောပါခဲ့ပါတယ်။ကလေး၃ယောက်ကိုအပျက်စီးတွေကြားကနေကယ်ထုတ်ခဲ့ပြီးတော့ဒေသခံအလုံးဘေးကင်းရာရွှေ့ပြောင်းကြဖို့အာဏာပိုင်တွေကအမိန့်ထုတ်ခဲ့ပါတယ်။ကိုလံဘီယာဒုသမ္မတဖြစ်တဲ့မာတာလူစီယာရာမီရဲ့အခင်းပြည်အနေအရာကိုတနင်္လာနေ့ကလာရောက်စစ်ဆေးခဲ့ပါတယ်။စားလို့ဖို့မသင့်တော်တဲ့မြေမှာတရားမဝင်အိမ်ယာလုပ်ငန်းရှင်တွေကအိမ်တွေဆောက်ပြီးရောင်းခဲ့တဲ့အတွက်လဲဝေဖန်ပြစ်တင်ခဲ့ပါတယ်။ညရင်းခရိုင်20ခုဟာလည်းအလားတူအခြေအနေတွေရောက်နေတယ်လို့သူကဆက်ပြောပါရယ်မိုးကြီးမြေပြိုမှုတံကိုမိသားစု 2,800 ကျော်ခံခဲ့ရတာပါနောက်ထပ်ကတ်ဆိုးကိုရှောင်ဖို့ဘေးကင်းရေးတက်လန့်3ဘေးစက်တွေကိုအယုံဆိုင်ကြဖို့လည်းအနာပိုင်တွေကနိုင်ငံသားတွေကိုစော်ဩထားပါရယ်ရှင်ဗန်နိုင်ငံအတွင်းနှစ်တော်နှစ်ရဲ့စလုံးမှာအစည်းအဝေးတွေပြန်စပြီဖြစ်လို့စစ်ပီးခဲ့အခြေခံဥပဒေကိုပြန်လည်စီစစ်ပြင်ဆင်ဖို့ရည်မှန်းထားတယ်လို့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကအောက်တိုဘာလ24ရက်နေ့မှာပြောပါတယ်။ဂျပန်နိုင်ငံမှာလက်ရှိအာဏာရ Liberal Democratic Party ရဲ့အကြီးအကဲနေရာကိုတတိယကျန်ရွေးကောက်တင်မြှောက်ခံရတဲ့အာဘေကအခြေခံဥပဒေပြင်ဆင်ဖို့ဆက်ပြီးတော့ခြေလှမ်းမယ်ဆိုတဲ့ကိရိအတိုင်းပဲနှစ်တော်ရဲ့ဆောင်းရသည့်အစည်းအဝေးစချိန်ပထမဆုံးမေခွန်းအတွင်းမှာအခုလိုပြောဆိုလိုက်တာပါ။ဂျပန်နိုင်ငံရဲ့စပီးခ်မှာရေးဆွဲထားတဲ့စစ်ဆန့်ကျင်ဝါဒီအခြေခံဥပဒေထဲမှာလက်နက်ကင်တပ်တွေကိုစစ်စေးထောက်ပံ့မှုကိုတားမြစ်ပိတ်ပင်ထားပါတယ်။ဒါပေမဲ့ကိုယ့်ကိုယ်ကိုကာကွယ်ဖို့အတွက်စစ်တပ်ကိုတော့ခွင့်ပြုဖို့ပြဋ္ဌာန်းထားတာဖြစ်ပါတယ်။အာဘေကစစ်တပ်ရဲ့အစင်တန်းကိုရှင်းလင်းဖို့ကာကွယ်ရေးတပ်အတွက်ရည်ညွှန်းချက်တရက်ကိုဖြည့်ချင်နေပါတယ်။တရုတ်မြို့တော်ပေကျင်းကိုအော်တိုဘားလ25ရက်နေ့မှာတွားရောက်မဲ့အာဘေကဂျပန်ရဲ့စပီးခ်တန်ငေးတမန်ခင်ကိုတက်တဲ့အပြည့်စုံနဲ့တုံးသက်ခြင်းနဲ့အာရှအရှိမြောက်ပိုင်းဒေသမှာတန်ငေးတမန်ခင်အစ်တကိုတိဆောက်ခြင်းနဲ့လို့ပြောပါရယ်ဂျပန်နှုတ်တော်အစည်းအဝေးတွေကိုဒီဇင်ဘာ10ရက်နေ့အထိ48ရက်ကြာကျင်းပသွားမှာဖြစ်ပါရဲ့ရှင်ဂျပန်အလွတ်တန်းသတင်းတောက်ဂျန်ဘေးရဆူတာစ်ကလွန်ခဲ့တဲ့3နှစ်ကစီးရီးယားနိုင်ငံအတွင်းမှာအဖမ်းခံရပြီးတော့အခုတော့တူရကီနိုင်ငံထဲမှာအသက်ရှင်နေရတဲ့ပဲကောင်းကောင်းမွန်မွန်ရှိနေတယ်လို့ဒေသနေရဥဆောင်ရေးမှူးချုပ်ကထုတ်ပြန်တဲ့ရုပ်သံထဲမှာအော်တိုဝါ24ရက်နေ့ကအတည်ပြုပြောဆိုလိုက်ပါတယ်။ကျွန်တော်နာမည်ကတော့ဂျမေယက်ဆူတပ်ပါဂျပန်သတင်းတောက်ပါစီးရီးယားမှာလပေါင်း40ထိမ့်သိမ်းခံထားခဲ့ရပါတယ်။အခုတူရကီမှာပါဘေးကင်းပါတယ်ကျေးဇူးအများကြီးတင်ပါတယ်လို့ယက်ဆူတပ်ကရုပ်သံထဲမှာပြောပါတယ်။တူရကီနိုင်ငံကနေစီးရီးယားနိုင်ငံတွေကို2015မှာဝင်ချိန်မှာတော့အကေဒါရီကိုတစ္ဆာခံတဲ့အဖွဲ့ဘက်ကအသက်44နှစ်အရွယ်သူကိုဖမ်းသွားခဲ့တာလို့ဂျပန်မီဒီယာကအစင်ခံပါတယ်။အရှေ့လေပိုင်းမှာအဖမ်းခံရတာယဆုတောက်အတွက်ကတော့ဒါဟာပထမဆုံးမဟုတ်ပါဘူး။အီရတ်မြို့တော်ဘဂဒတ်မှာလည်း2004ခုနှစ်ကအဖမ်းခံရလို့သူပြန်လွတ်ဖို့အစိုးရကညှိနှိုင်းပေးခဲ့ရပါတယ်။သူပြန်လွတ်ဖို့ပူးပေါင်းကူညီပေးခဲ့တဲ့ကာတာအစိုးရနဲ့တူရကီအစိုးရကိုကျေးဇူးတင်တယ်လို့ဂျပန်နိုင်ငံသားရေးဝန်ကြီးထာရကရောဝန်ကြီးချုပ်ရှင်ဇိုအာဘေကပါပြောကြားခဲ့ပါတယ်။သူပြန်လွတ်ဖို့ပြန်ရွေးငွေမပေးခဲ့ရဘူးလို့ဂျပန်အစိုးရထိပ်တန်းပြောခွင့်ရကအစောပိုင်းမှာပြောခဲ့ပါတယ်ရှင်။တရုတ်လာအိုမြန်မာထိုင်းလေးနိုင်ငံကရဲတွေမဲကောင်မြစ်ထဲမှာ85ကြိမ်မြောက်ပူရဲကင်းလဲ့နေတာကိုတွေ့ရတာပါ။တရုတ်နိုင်ငံကကွမ်းလေစိတ်ကန်းနဲ့ရွှေတိကန်ဒေသနာကရေပြင်ကြားမှာကင်းလဲ့မှုအတွင်ရေရင်ရှစ်စီးနဲ့ဥပဒေအာဏာတည်စေရေးအရာရှိအယောက်တရာကျော်ပါဝင်ခဲ့ပါတယ်။မဲကောင်မြစ်တလျှောက်မူရစ်ကုန်ကူးမှုကိုပြစ်မှတ်ထားကင်းလဲ့တာဖြစ်ပြီးတော့ရွှေထရီကန်အပါအဝင်အဓိကဒေသတွေနားကရှိပြည်မှာတင်မော့တွေကိုစစ်ဆေးမှာဖြစ်ပါတယ်။ပူရဲကင်းလဲ့ခြင်းမှာတော့မြန်မာနိုင်ငံအတွင်းမဲကောင်မြစ်တလျှောက်လက်ရှိလုံခြုံရေးအခြေအနေနဲ့ရေစည်ရေလာအနေအထားတွေကိုသုံးသပ်ဖို့အစည်းအဝေးတရက်ကိုလည်းကျင်းပဖို့ရဲတွေကစီစဉ်ထားပါတယ်။2017ခုနှစ်အောက်တိုဘာလ9ရက်နေ့မှာရာဇဝတ်ကိုင်းတစ်ခုကမဲခေါင်မြေအတွင်းမှာထိုင်းရေပိုင်နဲ့ကနေတရုတ်သင်္ဘောသား13ယောက်ကိုတတ်ခဲ့ပြီးတော့ကုန်သင်္ဘောနှစ်စီးကိုအပိုင်စီးခဲ့ပါတယ်။အဲ့နောက်ဘေကင်းရေးအတွက်ကိုပူရဲကင်းလဲ့မှုကို2017ဒီဇင်ဘာလကစတင်ခဲ့တာဖြစ်ပါတယ်။တရုတ်မှာလန်ကန်မြေလို့ခေါ်တဲ့မဲခေါင်မြေဟာတရုတ်လာအိုမြန်မာထိုင်းကမ္ဘောဒီးယားနဲ့ဗီယက်နမ်နိုင်ငံတွေကိုဖြတ်သန်းစီးဆင်းနေလို့နိုင်ငံဖြတ်ကျော်သင်္ဘောသွားလာရေးအတွက်အရေးပါတဲ့စီးကြောင်းလည်းဖြစ်ပါတယ်ရှင်။
ပါကစ္စတန်မျိုးတော်ကလေတုညဉ့်ညံမှုပိုဆိုးလာတာကိုတိုက်ဖြတ်ဖို့ပြည်သူတွေကတစ်တောတွေကိုတိုးဆိုင်နေကြပါတယ်။ဒီသတင်းကိုတော့ဒေါ်တိထက်ဆန်ကအစီရင်ခံထားပါတယ်ရှင်။ကမ္ဘာပိုင်ရဲ့အစီရင်ခံစာအရပါကစ္စတန်ဟာတောင်အာရှဒေသမှာမျိုးပြဖြစ်ထွန်းမှုအရှိဆုံးနိုင်ငံတွေထဲကတနိုင်ငံမှာလေတုညဉ့်ညံမှုဟာလူထုကျန်းမာရေးနဲ့ဘဝအရည်အသွေးကိုသာထိခိုက်တာမဟုတ်ဘဲကမ္ဘာပတ်ဝန်းကျင်ရဲ့အရည်အသွေးကိုပါအဆင့်ကျဆင်းစေပါတယ်။ပါကစ္စတန်နိုင်ငံလေထုအတွင်းဆောက်ဖားတိုင်းအောက်ဆိုင်နဲ့ခဲထက်ပတ်ဝန်းမှုဟာကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ရဲ့လေထုအရည်အသွေးလမ်းညွှန်တွေထက်အဆများစွာကျော်လွန်မြင့်မားနေတယ်လို့အစီရင်ခံစာကဆိုပါတယ်။ဒါကြောင့်ပါကစ္စတန်ရဲ့လေထုညံ့မှုနဲ့အပူချိန်ကိုလျှော့ချရေးတတော်လူသားလို့ဒေသခံတွေကခေါ်ကြတဲ့ရှားဇက်ကမြို့ပြတတော်လှုပ်ရှားမှုကိုစတင်ခဲ့ပါတယ်။ There is so much surface area in the way that we grow the forestthat it captures a lot of pollutants in the air တတော်တယ်ရင်လေထဲကညဉ့်ညမ်းမှုအများပြားကိုတတော်ကဖန်ယူထားတယ်သူတို့ကသဘာဝစကားပဲဗျကာဗွန်ဒိုင်အောက်ဆိုဒ်ဓာတ်ငွေ့ကိုမကောက်အောင်တတော်ကအဆ30ကျော်ဆုပ်ယူတယ်အောက်ဆီဂျင်ကိုလည်းအဆ30ကျော်ပို့ထုတ်ပေးတယ်ဘာလို့လဲဆိုတော့တိရွတ်တွေရဲ့မျက်နှာပြင်ဧရိယာကလုံလောက်အောင်ရှိနေတယ်လို့ရှားဆက်ကပြောပါတယ်။သူဟာဒေသန္တရအစိုးရစီကနေပြည်သူ့ဥယျာဉ်တစ်ခုကို၅နှစ်၅ရမ်းခဲ့တာပါ။အဲဒီနောက်တတော်ငယ်ဖြစ်အောင်ပြောင်းဖို့ရည်ရွယ်ထားပါတယ်။ဒါဟာဂျပန်နည်းပညာပဲ။ဓာတ်ရုပ်ပစ္စည်းတွေတက်မြေဩဇာတွေရဲ့အကူအညီမပါဘဲဒေသမျိုးရင်းသပင်တွေပါတဲ့တတော်တွေဟာဘယ်နေရာမှမဆိုရှင်သန်နိုင်တယ်လို့သူအားဆက်ပြောပါတယ်။ရှားဆက်ကတော့သူ့ရဲ့စီမံကိန်းအောင်မြင်ခဲ့တယ်လို့ပြောရင်မြို့ပြတတော်အနည်းဆုံး25ခုကိုကရာချီမြို့တလွှားမှာဆက်ပြီးတည်သွားခြင်းတယ်လို့ပြောပါတယ်။ဒါပေမဲ့ကရာချီမြို့ပြကော်ပိုရေးရှင်းရဲ့အမိန့်အရဒေသမနာအစိုးရက9နှစ်သဘောတူညီချက်ကိုပယ်ဖျက်ပြီးမြို့ပြတတော်ဝန်ပေါင်းတွေကိုတော့ခတ်ပိတ်သိမ်းခဲ့ပါတယ်။အကြောင်းပြချက်ကိုမသိရသေးဘူး။ဌာနထဲမှာဆန့်ကျင်မှုတွေရှိတာမသိခဲ့ဘူး။ဒါပေမဲ့အမြဲတမ်းကြာရှည်ခံမဲ့တခုခုကိုဖန်တီးဖို့ကျွန်တော်တို့စူးစမ်းနေတယ်လို့ရှားဆက်ကပြောခဲ့ပါတယ်ရှင်။စီးရီးယားယဉ်ကျေးမှုဝန်ကြီးဌာနဒုဝန်ကြီးအလီအယ်ခစ်ကဒမတ်စကတ်ပြားဆက်ရုံမှာကျင်းပတဲ့ဖွံ့ဖွဲအခမ်းအနားကိုတက်ရောက်ပါတယ်။စီးရီးယားပြည်ပကအတွင်းမှာကျင်းရတဲ့ယဉ်ကျေးမှုအမွေအနှစ်တွေကိုပြားဆက်ရုံမှာထင်ရှားအောင်ပြသထားတာပါ။ပြားခမ်းမှာခင်းကျင်းပြသထားတဲ့အမှုပညာလက်ရာတွေဟာစီးရီးယားသမိုင်းတစ်လျှောက်ထိန်းသိမ်းထားခဲ့တဲ့ရတနာတွေလည်းဖြစ်ပါတယ်။စာအုပ်တွေလက်မှုပစ္စည်းတွေနဲ့ပကြီးတွေလရေအလှစာတွေကိုလည်းစုံလိုက်ခင်းကျင်းပြသထားပါတယ်။စီးရီးယားချက်ထဲစဖြစ်ကလေးကကိုကိုကိုအမှုပညာနဲ့အားပေးခဲ့ရပြီးပြီ။ကလေးတွေကိုလည်းခန်းစားချက်တွေကိုပြားချက်ပကြီးဂီတနဲ့လက်မှုပစ္စည်းတွေကနေတဆင့်ဖော်ပြဖို့အားပေးခဲ့တယ်လို့စီးရီးယားယဉ်ကျေးမှုဝန်ကြီးဌာနကလေးငယ်ယဉ်ကျေးမှုဌာနအကြီးအကဲ Haifa El Safarti ကပြောပါတယ်။တရိပ်ပတ်တစ်ပတ်ကြာမဲ့ဒီပွဲတော်မှာအာရပ်နဲ့ဆီးရီးယားအမှုပညာနဲ့ရိုးရာဖျော်ဖြေအမှုပညာတွေကိုလည်းခင်းချင်းပြသမှာဖြစ်ပါတယ်ရှင်။ဒါကတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဒီကနေ့အတွက်အားကစားသတင်းတွေမှာတော့ဆယ်စီနောက်ခံလိုအလွန်ဆိုထားအသင်းနဲ့၅နှစ်သက်တမ်းစာချုပ်ချုပ်ဆိုလိုက်တဲ့သတင်းအပါအဝင်တခြားစစ်ဝင်စားပွဲရာအားကစားသတင်းတွေကိုတင်ဆက်ပေးအောင်ပါပါရှင်။ဆယ်စီနောက်ခံလူအလွန်ဆိုဟာအသင်းနဲ့၅နှစ်သက်တမ်းတိုးစာချုပ်ချုပ်ဆိုလိုက်ပါတယ်။စာချုပ်သည့်အရာအလွန်ဆိုအနေနဲ့တပတ်လောက်ခပေါင်တသိန်းခွဲတိုးမြင့်ရရှိမှာဖြစ်ပြီးတော့2023ခုနှစ်ထိဆယ်စီအသင်းမှာဆက်ရှိနေမှာဖြစ်ပါတယ်။အသက်28နှစ်ရှိပြီဖြစ်တဲ့စပိန်နောက်ခံလူမာကို့စ်အလွန်ဆိုဟာ2016ခုနှစ်ကတည်းကဆယ်စီအသင်းစီကိုပြောင်းရွှေ့လာတဲ့သူဖြစ်ပြီးတော့နှစ်နှစ်အတွင်းမှာခြေစွမ်းပြကစားနိုင်ခဲ့ပါတယ်။ကမ္ဘာအကောင်ဆုံးအသင်းတစ်သစ်မှာကစားနေရတာကိုကျေနပ်မိပြီးတော့နောက်ထပ်ကစားခွင့်ရရှိခဲ့တဲ့အတွက်လည်းပျော်ရွှင်မိတယ်လို့အလွန်ဆိုကစာချုပ်ချုပ်ဆိုပြီးမှပြောကြားခဲ့ပါတယ်။အလွန်ဆိုဟာဆက်စစ်အသင်းနဲ့နှစ်နှစ်အတွင်းမှာစုစုပေါင်းပွဲ62ပွဲကစားပြီးတော့15ဂိုးသွင်းယူထားတာဖြစ်ပါတယ်ရှင်။ဒီဗီဒီယိုမြန်မာရဲ့ည7:00အချိန်ထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကျမတို့ခိုင်ပန်းနုပါ။ကျေးဇူးတင်ပါတယ်ရှင်။
မင်္ဂလာပါရှင်အော်တိုဘားလ25ရက်နေ့ညနေပိုင်းမှာရရှိထားတဲ့မော်လီဝဒအချင်းနေရီယိုတင်ဆက်ပြီးသွားမှာဖြစ်ပါတယ်ကျွန်မရွှေရည်ဒီပါရှင်ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ဂျိုရိုတိန်ပုံကြီးရဲ့ခမတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ရောတောင်ပိုင်းမှာတိန်အသင်းတန်းရနေတိန်ထူအပ်နေပြီးတော့ကျန်မင်္ဂလားပင်လယ်ရောမှာတိန်အနှင်းငယ်ဖြစ်ထွန်းနေအောင်တွေ့ရပါတယ်မြမနိုင်ငံပေါ်မှာတော့အလေးပိုင်းဒီသားရင်းတောင်ပိုင်းဒီသားရင်းမှာတိန်အသင်းတန်းရနေတိန်ထူအပ်နေပါတယ်ကျန်ဒီသားရင်းမှာတိန်အနှင်းငယ်ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်ဒီတိုက်ခိုက်မှုမူခမန်းစကားတော့ခိုင်ကဲရမ်းမှာတနာယူ၈မိုင်ရနေ၁၂မိုင်မြို့ဝကြမုံမုံနဲ့တနင်္လာရီကဲရမ်းတချောင်းမှာတနာယူ၁၅မိုင်ရနေ၁၈မိုင်နှုန်းတိုက်ခိုက်နေပါတယ်ရှင်မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခမန်းချက်တွေကတော့စစ်တွေမကွေးပသိမ်ပဲခူးရန်ကုန်မော်လမြိုင်ဖအံနဲ့တဝယ်စတဲ့တောင်ပိုင်းဒေသအလုံးမှာမိုးရွာဖို့အလားအလာရှိနေပါတယ်တဝဲမှာနေရာဆိုက်ဆိုက်ကြံနေသားရင်မှာနေရာကွက်ကြားကနေနေရာကျဲကျဲမိုးရွာသွားနိုင်ပါတယ်ရှင်မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခမန်းချက်တွေကတော့မြစ်ကြီးနားမှာနေသားနိုင်တယ်လို့ခမန်းထားပါတယ်ဟာခါမုံရွာမန္တလေးလာရှိုးတောင်ကြီးဟဲဟိုးနဲ့လွိုက်ကော်စတဲ့မြောက်ပိုင်းဒေသအားလုံးဒီဘက်မှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်လာရှိုးနဲ့ဟဲဟိုးမြို့တွေမှာနေရာဆိုက်ဆိုက်ကြံနေသားရင်မှာနေရာကွက်ကြားကနေနေရာကျဲကျဲမိုးရွာသွားနိုင်ပါတယ်ရှင်မိုးရေချိန်ခမန်းချက်တွေကတော့တနင်္လာနေ့တိုင်းတောင်ပိုင်းမှာ80မီလီမီတာကနေ100မီလီမီတာလောက်ထိရွာသွန်းနိုင်ပြီးတော့အကြံနေသားတွေမှာ20မီလီမီတာကနေ60မီလီမီတာလောက်ရွာသွန်းနိုင်ပါရှင်။နေပူချိန်ခမန်းချက်ကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်၊ကယားပြည်နယ်မှာ22ဒီဂရီစင်တီဂရိတ်ကနေ28ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့အကြံနေသားတွေမှာ29ဒီဂရီစင်တီဂရိတ်ကနေ33ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။မြမပင်လယ်ပြင်ခမန်းချက်ကတော့မြမကန်ရန်တချောင်းနဲ့ကန်လွန်ပင်လယ်ပြင်မှာလှိုင်းအနှင်းငယ်ရနေလှိုင်းသန်းတန်းရှိနေပါတယ်။လှိုင်းမြင့်နေကတော့တပေးရနေလေးပေလောက်မြင့်တက်နိုင်တယ်လို့ခမန်းထားပါတယ်။မန္လေးမြို့နယ်ဤတို့အ5ရက်စာခမန်းချက်ကတော့လာမယ့်5ရက်လုံးမန္လေးမှာမိုးရွာဖို့အလားအလာရှိနေပါတယ်။အမြင့်ဆုံးဘူချိန်ကတော့35ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ရန်ကုန်မြို့နယ်ဤတို့ခမန်းချက်ကလည်းလာမယ့်5ရက်လုံးမှာရန်ကုန်မှာမိုးရွာဖို့အလားအလာရှိနေပါတယ်။အမြင့်ဆုံးဘူချိန်ကတော့30ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်တယ်လို့ခမန်းထားပါတယ်။နေပြောင်းနေညွှဲခမန်းချက်ကတော့လာမယ့်5ရက်လုံးနေပြောင်းမှလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့38ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။လာပါပိုင်းချစိတ်ပြဥပဒေရေးရလော်လက်စီစဉ်ကကျေးဇူးပါတယ်ကျွန်တော်ကစီစဉ်တင်ဆက်သူခင်တန်းဖြစ်ပါတယ်ဒီကနေ့စီစဉ်မှာဆေးနွေးမဲ့ခေါင်းစဉ်ကအလုသမားနှင့်လူမှုပလေးဥပဒေဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်မြန်မာနိုင်ငံမှာလူမှုပလေးဥပဒေကို2012ခုနှစ်ကတက်တန်းခဲ့တာဖြစ်ပါတယ်ဒါပေမဲ့ဒီဥပဒေနဲ့ကျုံးဝင်တဲ့အလုသမားအများစုဟာဥပဒေပေါ်မှာနားလည်မှုအားနည်းတာဥပဒေပါပြဋ္ဌာန်းချက်တွေအတိုင်းကြိုးခံစားခွင့်မရတာတွေရှိနေတဲ့အတွက်လူမှုပလေးဥပဒေကိုလက်တွေ့ကြည့်သုံးရမှာအံဝင်ဂွေမကျမှုတွေအများကြီးဖြစ်ပေါ်နေပါတယ်ဒါကြောင့်ဒီစီစဉ်မှာလူမှုဖွံ့ဖြိုးရေးဥပဒေနဲ့ပတ်သက်တဲ့အကြောင်းကိစ္စတွေကိုဖိတ်ကြားထားတဲ့အလုပ်သမားကြီးရကျွမ်းကျင်သူတွေနဲ့ဆွေးနွေးတော့မှာဖြစ်ပါတယ်။ဆွေးနွေးမှုတွေမစတင်ခင်မှာဒီစီစဉ်မှာပါဝင်ဆွေးနွေးမဲ့သူတွေနဲ့ဥစားမိတ်ဆက်ပေးမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးမိတ်ဆက်ပေးရမဲ့သူကတော့တရားလွှတ်တော်ရှင်းနေဦးမောင်မောင်ဝင်ဖြစ်ပါတယ်။မင်္ဂလာပါဆရာ။ဟုတ်ကဲ့မင်္ဂလာပါ။နောက်တရားကတော့ကျွန်တော်အလုပ်သမားကြီးဆောင်ရွက်သူဒေါ်အိရွှေစင်ညွန့်ဖြစ်ပါတယ်။မင်္ဂလာပါဆရာ။မင်္ဂလာပါ။ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်ဆင်းနီးမှုကိုကျွန်တော်ဆက်လိုက်ရအောင်။အဲ့တော့ပထမဆုံးအနေနဲ့ဆရာဦးမောင်ဝင်ကိုအရင်မြင့်ကျင်ပါတယ်။ကျွန်တော်ဒီဥပဒေကိုကျွန်တော်2012ကတည်းကနေပြဋ္ဌာန်းခဲ့ပြီးမြဲအလုပ်သမားတော်တော်များ